မြန်မာပြည်မှာဖက်ဒရယ်ဒီမိုကရေစီရုပ်ခွေနဲ့တရားမျှတမှုတို့တိုက်ပွဲဝင်နေကြကုန်တော့ပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်မြေထိုင်တိုင်သိပါကျွန်တော်ရုပ်ယနေ့အချိန်ကမှာကျွန်တော်တို့ဒေါ်လာရေးကြီးကပုံမှုပြီးတော့အရှိန်မြင့်လာတယ်တိုက်ပွဲတွေကလည်းနေရာအနှံ့ပုံပြီးတော့ဖြစ်လာပါတယ်အထူးသဖြင့်ဆိုရင်ကျွန်တော်တို့ဒီ GMB နဲ့ဒီသားတွေမှာ ပူပြီးတော့ကြက်ကြက်ပြက်ပြက်ဖြစ်ပွားလာပါလေဆိုတော့ဟိုဘက်သခိုင်းတိုင်းဘက်เนาะအဲ့ဘက်မှာဒီလက်တိုက်ပွဲတွေကနေစဉ်ဖြစ်နေတယ်ဆိုတော့တိုက်ပွဲတွေကနေရာအနှံ့အပကူဖြစ်နေတယ်တခါကျွန်တော်တို့ကရင်နီဒေတာအဲ့ဒီမှာဆိုလို့ရှိရင်လက်တိုက်ပွဲတွေဖြစ်တယ်ဆိုတော့အဲ့ဘက်ဒေတာတွေမှာကကျွန်တော်တို့စစ်ခွေးတွေနေကျွန်တော်တို့တော်လိုင်းအင်အားစုတွေကျွန်တော်တို့ဒေတာစာရန်ကောက်ကွေးချက်တွေ now k n u k i e now now k i n i d o l a e အများကြီးပဲเนาะကျွန်တော်တို့ဒီရင်ဆိုင်တိုက်ပွဲတွေဖြစ်တယ်ပျောက်ကြားစစ်ပွဲတွေဖြစ်တယ်ဆိုတော့စစ်ခွေးတွေကတို့တို့ကရင်ဆိုင်တိုက်ပွဲမှာတို့တို့ကအများနဲ့ရှုံးတယ်ခွေးတွေဝက်တွေตีတယ်ခွေးပြေးဝက်ပြေးပြေးရတယ်ဆိုတော့တို့ရကအခုလက်လက်ကြီးတွေပေါ့เนาะသုံးတယ် လေ мян တဲ့봉เจတယ်.それတော့ဒီကောင်းကြီးကတရိတ်စံနေဖြစ်တယ်။ဆိုတော့ပြီးသူတွေကိုပြစ်မှတ်ထားပြီးတော့တိုက်ခိုက်တယ်။ပြီးခဲ့တဲ့ရပိုင်းအောင်ဆိုရင်ကျွန်တော်ကရတီဒါ KND ဒါပေါ့နော်။အဲ့ဒီမှာအရက်သားတွေခလေးငယ်တွေပါပါတယ်ဗျာ။เนาะမီးရှို့ပြီးတက်တယ်အယောက်30ကျော်။ဆိုတော့ဘလော့မိုက်ရိုင်းတဲ့လေ yes သရယုံမာကမ်းပုံသလဲဆိုတာကိုမြင်ရပါတယ်ဒါဖြင့်ကျွန်တော်လေးကိတ်ကောဒီသားมาဆိုရင်လဲဘုံနေခြေတယ်ဆိုတော့ဒီအရက်သားတွေကိုဘုံခြေတယ်ဆိုတာကအရန်ကိုရာသွဲမှုကြီးပါတယ်ဒါစစ်ရာသွဲမှုပါတစ်ချိန်ကြာရင်တော့တို့တွေဒါကူရှင်းရမှာပါဆိုတော့လောလောဆယ်ကျွန်တော်အနေနဲ့က အခုဒီကောင်တွေကလေးချောင်းကနေပြီးတော့အထူးလက်လက်ကြီးတွေတုံးတယ်ဘုံကျဲတယ်လာပြီးစက်တက်နေတည်တန်းပြတ်တယ်ဗောလေနော်ဆိုတော့အဲ့လေးချောင်းကတို့လေးမောင်းနေကောင်းနေဗောတို့တွေကိုကျွန်တော်တို့ပြင်ညာပေးရမယ်ဆုံးမရမယ်ဆိုတော့တို့တွေစည်ရင်ကအခုထွက်ထားပြီးပါပြီထွက်ထားပြီးပါပြီဆိုတော့ကျွန်တော်တို့ကပြီးသူကိုအားကိုရမှာဖြစ်ပါတယ် ဒီရေတော့ပုံကြီးကလေပြည်သူကဥဆောင်နေတဲ့ရေတော့ပုံကြီးပါဒါကြောင့်မလို့ပြည်သူတွေကိုယ်တိုင်း군ကစုံစမ်းဖော်ထုတ်ပြီးတော့ဒီရန်သူတွေကိုရှင်းလင်းပေးပါလို့ကျွန်တော်နေねတင်ပြជំនပါတယ်ဒါ့အပြင်တို့ရဲ့နေရလိပ်စာတွေပေါ့เนาะသိရပြီဆိုလို့ရှိရင်ကျွန်တော်တို့ဝိုင်းပြီးရှင်းပေးပါကျွန်တော်နှီးဆက်ရအမျိုးပြပေါကြားဖြစ်ဖြစ်ဒီသဆိုင်ရာကကွေးတက်ဖွဲဖြစ်ဖြစ် ကျွန်တော်တို့ဏီပေါင်းစုံ ਨੇ ချိန်မုံးပါဒီကောင်း၄ကမြေပြင်မှာကျွန်တော်တို့ယောက်ျားပြီပြသက်သက်မတိုက်ရဲဘူးအစွမ်းစားလည်းမရှိစိုက်တယ်လည်းမရှိဘူးတတ်တယ်လည်းမရှိဘူးဆိုတော့ကောင်းကင်ကနေပြီးတော့လာပြီးတော့နော်လက်နက်အားကိုနဲ့လာပြီးတော့ဗိုလ်ကျနေတာဖြစ်တယ်ဆိုတော့အဲ့လေချောင်းကိုကျွန်တော်တို့ကရအောင်ကျွန်တော်တို့နှိမ်မိုးလို့ဏီပေါင်းစုံနဲ့ကျွန်တော်တို့စူးစမ်းကြပါမယ်ဆိုတော့အများကြီးပဲအခုပြီးသူတွေအကြံပေးလာတာရှိရဲ့ အတို့တို့ပြင်တော့လင်းစီမရှိရင်လင်းမြန်ဆိုတော့မောင်းလို့မရဘူးเนาะလင်းမြန်မောင်းတဲ့စစ်ခွေးတွေမရှိရင်လင်းမြန်ဆိုတော့ကောင်းကင်ပေါ်ပြတ်လို့မရဘူးဆိုတဲ့ဟာကနှစ်ခုเนาะတော်တော်လေးကိုကြေကြေပြန့်ပြန့်ပြောလာပါတယ်ဒါပြင်လင်းကွင်းတွေပေါ့เนาะမကောင်းတော့ရင်လဲဒါတို့ပြန်တတ်ဖို့အခက်ခဲရှိမှာပဲပေါ့ဆိုတော့ဒါတွေပြောလာပါတယ်ဆိုတော့အဲ့ဒီလင်းစီတွေကိုကျွန်တော်တို့ဖျက်တတ်ဖို့နှီးလန်းနေပေါ့เนาะ အရာရီကိုကျွန်တော်တို့တတိကျချာလုတ်ကြမှာပါလုတ်ကြမှာဆိ आ, ုတော့ကျွန်တော်တို့မြို့ပြပျောက်ကြားဒီအနေနဲ့လေကျွန်တော်တို့လုတ်မှာဖြစ်သလိုပြည်သူတွေအနေနဲ့လေပူပေါင်းပါဝင်မှုလုပ်ပါတယ်နောက်အဖွဲ့ဈီးဘောင်းစုံကျွန်တော်တို့ချိတ်ဆက်ပြီးတော့လှူဆောင်နိုင်မှုလုပ်ပါတယ်နော်ကျွန်တော်ဒီဒေါ်လာအကြီးမှာအဓိကအားသာချက်ကကျွန်တော်တို့ကစိတ်သက်ရှိတဲ့ လူငယ်တွေရည်အများကြီးရှိတယ်သင်တန်းဆင်းပြီးတာလည်းအများကြီးရှိတယ်တို့ရလက်ထဲကိုကျွန်တော်တို့ဝါရဇေလက်နဲ့တီးပေါ့နော်ရပြီဆိုရင်မိုးချိုးသွားရပြီဆိုရင်တို့လုတ်လို့ရတာအများကြီးရှိပါတယ်ဆိုတော့ဒါညပတ်သက်ပြီးတော့ကျွန်တော်တို့ဒီစိတ်သက်လက်တွဲပြီးတော့အကောင်းဆုံးလှုပ်ဆောင်နိုင်ဖို့လိုပါတယ် နောက်တစ်ခုကသူတပြည့်ကျွန်တော်မျိုးပြဒီသားတွေပေါ့ဗျာမျိုးပြဆိုရင်ကျွန်တော်အဓိကပြောချင်တာကတော့ရန်ကုန်မန္တလေးနေပြီတော့ပေါ့ဗျာနော်ဒီသားကဘီသူတွေကျွန်တော်တိုက်တွန်းနှိုးဆော်ခြင်းပါတယ်အခုလေးကဘောမှာဖြစ်နေတဲ့တပ်ပွဲတွေတည်တော်လောက်အောင်နော်ကချင်ပြည်မှာဖြစ်နေတာကရះပြည်မှာဖြစ်နေတာချင်းပြည်နယ်မှာဖြစ်နေတာဖြစ်နေတဲ့စစ်ပွဲတွေအားလုံးဒီ မြတ်မာပြည်ဒုတိယလုံးကစအနာချက်လာအောက်ကနေပြီးတော့ဖြစ်တည်မှုဖြစ်နေတာဖြစ်ပါတယ်ဒါကြောင့်မလို့အသီးသီးအသီးသီးကဒါလေးကိုသတိရပြီးတော့ကျွန်တော်တို့အဆုံးအထိကြိုက်မယ်ဆိုတော့တန်ဓေဋ္ဌာန်ပုံမခိုင်းပါပြီးတော့ကျွန်တော်တို့အကုန်လုံးပေါ့ဘူပေါင်းပါဝင်နိုင်မှုလို့ပါတယ်ဒီမြေလန်ကူဖြုတ်ချတဲ့နေရမေ ကျွန်တော်တပြချက်ဂျင်ပါအခုကေယဗီနံမာဖြစ်နေတဲ့တိုက်ပွဲတွေကေယဗီနံမာဆွေးရှောင်းနေရတဲ့ပြီးသူတွေစခိုင်းတိုင်းမှာရွာလုံးကျွတ်မီးရှို့ခံနေရတဲ့ရွာတွေမီးရှို့အသက်ခံနေရတဲ့ပြီးသူတွေဒါတွေကကျွန်တော်တို့အားလုံးအတွက်ဖြစ်နေတာပါကေယဗီနံမာလူအစုလိုက်ပြုံလိုက်အသက်ခံရတယ်ဒါတွေကလည်းမတရားမှုကိုတော်လှန်နေတဲ့ဖြစ်တာပါ စရကျွန်တော်တပြကြကျင်တာကအခုအဲ့ဒီမှာဖြစ်နေတဲ့စပိုးရီတိုင်ပိုးရီဟာရန်ကုန်ကမန္တလေးရောနေပြည်တော်ခြေပြတ်လာမှာဖြစ်ပါတယ်ကျွန်တော်အဆုံးသက်တိုက်ပွဲတိုက်ပြီးဆိုရင်တိတ်ကြရတယ်အလုပ်တိုက်ပွဲတွေကျွန်တော်တိုက်ပြီးမှအောင်မြင်မှာဖြစ်ပါ ရင်ဆိုင်တိုက်ပွဲတွေအများကြီးဖြစ်ရအောင်ပါဆို့တော့မြို့ပြတိုက်ပွဲတွေကမလွယ်မရှောင်တာဖြစ်လာမှာပါမြေအောင်နိုင်တို့ကလည်းရန်ကုန်ဖြစ်ဖြစ်မန္တလေးဖြစ်ဖြစ်ပုဂံဖြစ်ဖြစ်နေပြည်တော်ဖြစ်ဖြစ်ဘုံချဲအမောက်နဲ့လည်းပြစ်မှာပါဆို့ကျွန်တော်ပြည်သူတွေအားလုံးအခုဖြစ်နေတဲ့အနေအထားကိုသုံးသပ်ကြည့်ပြီးတော့ကိုက ကြော် भी लाऊ मुझ बोल बारे ကိုကို봉 జే လို့မရအောင်ကိုကိုအမြောက်နဲ့ပြစ်လို့မရအောင်ကျွန်တော်တို့လှုပ်ဖို့လိုပါတယ်ဒါမှမဟုတ်လို့ရှင့်တော့ကျွန်တော်တို့အဆုံးရှုံးအပြက်စီတွေများမယ်တိုက်ပွဲကပူကြသွားမယ်တို့တို့လေးပြန်တော်တွေမရှိတော့ဘူးဆိုရင်เนาะကျွန်တော်တို့ဒီတိုက်ပွဲကပြီးတာကြာပြီဒီတိုက်ပွဲမှာလောလောဆယ်က ဒီကောင်းဒီဘက်ကအာသာကျဲယူထားတာကလေးရင်မြမှာရဟယင်မှာအမြောက်တာမှာကျွန်တော်တို့ဂီးမစအမြောက်ကရှောင်းလို့ရတယ်ကျွန်တော်ပြောက်ကြစစ်ပွဲဆိုရင်ပြောပါလေနော်ဆောရအဲ့ဒီလေးရင်စီဂိတ်ဆာအဲ့တော့ဘုကျွန်တော်တို့ပြီးသူတဲကပြီးသူတွေမြင်များလေဖူပန်းပအောင်မို့လူပါတယ်ဆောရအခုဆိုရင် လေးစီဆိုလို့ရှိရင်ကျွန်တော်ဒီလိုပါဆိုတာကျွန်တော်သိရနော်နောက်တစ်ခါကျတော့ဒန်ကူကလုတ်တယ်ဆိုတာသိရနော်မြက်မြတ်တာမုံဆိုတာရှိတယ်ပူမားဆိုတာရှိတယ်ဒါတွေကိုကျွန်တော်တို့သိရနော်ဆိုတော့ဒါတွေကိုလေးစီကိုစစ်ခွေးတွေနဲ့ပူပေါင်းပြီးတော့ရအောင်တင်သွင်းနေတယ်နော်ရန်သူဘတ်တော်ဒါတွေဘသူတွေလဲဆိုတာလဲကျွန်တော်တို့သိရတယ်ဆိုတော့ဒန်ကိုဆိုရင်နော် ਉ ਫੁਜੀ ਕਾਫੀ ਪਾਈਸ਼ੇ ਉੱਚ ໄຂ ਨੂੰ ਲੋ ਬਿਓ ਬਾਰੇ ਜਨੋ ਮਾ ਲੋ ਸੀ ਅਮੂ ਕਮੈਂਟ ਨੇ ਲਾ ਵੀ ਠਾਪ ਜਾ ਬਾ ਨੋ ਸੋਰ ਫੁਜੀ ਗਾਫੀਆ ਨੋ ਜਨੋ ਏਆ ਲਾਂ ਮਾ ਲੈ ਸੀ ਦੇ ਜਨੋ ਦੀ ਬੈ ਜੁੰਡੋ ਬੈ ਮਾ ਲੈ ਸੀ ਦੇ ਐਲੋ ਸਾਈ ਕੋ ਲੈ ਜਨੋ ਲੋ ਤਬੇ ਮਾ ਆ ਮਾ ਫਿਟ ਦਲੂ ਯੰਦੂ ਆਪੇ ਲਉ ਨਹੀਂ ਦੇ ਉੱਚ ໄຂ ਨੂੰ ਉਕਸੂ ਡਾਂ ਕੋ ਸੀ ਸਾਈ ਧਾਰੀ ਕੋ ਲੈ ਜਨੋ ਲੋ ਤਬੇ ਮਾ ਆ ਮਾ ਫਿਟ ਦੇ ဒီธุရေကကျွန်တော आ, ်တို့သုံးပါမှာဖြစ်ပါတယ်เนาะเนาะမြန်မာပြည်လုံးမှာဗျာเนาะကျွန်တော်တို့ရတဲ့ဤ ਨੇ လှုပ်နေပို့လူပါတယ်ကျွန်တော်တို့ငိတ်တတ်သွားအောင်အကြောက်တရားသွေးပြီးတော့เนาะရက်စပြပြီးတော့မေရောက်နိုင်တို့ကຫນီးပေါင်းဆုံးသုံးပြီးတော့လှုပ်มาဖြစ်ပါတယ်ဒီပမာကျွန်တော်တို့ကမင်းတို့၆တိုင်းမကြောက်ခု နော်မင်းတို့ရက်ဆက်မယ်ဆိုတာသိပြီဒါငါတို့တီးတီးနဲ့ရင်ဆိုင်ထွက်တိုက်တယ်ဆိုတော့ညီမတို့ညီမတတိကျွန်တော်တို့ပြရမှာဖြစ်ပါတယ်နော်ဆိုတော့အားလေးလေးကျွန်တော်တင်ပြခြင်းလေနောက်တစ်ခုကကျွန်တော်တို့ကနိုင်ပြီးသားဖြစ်တယ်ကျွန်တော်တို့ဖေဖော်ဝါရီလတည့်ရက်နေ့နောက်ပိုင်းလာနေပေါ်ကူပြီသူကမထွက်ခဲ့လို့ရှုံးခဲ့တာကြာပြီ CDM နေမလောက်ခဲ့ရင်လေ shown ge la ja bi. ကျွန်တော်တို့တော်လိုင်းရေးကဆက်ဆာချင်း lambo ထွက်စန်းသားပြတယ်။အဲ့ဒီကနေသဘိတ်တွေမောက်ပြီးတော့ cdm လှောက်ရှားမှု။အဲ့ဒီကနေပြီးတော့ကျွန်တော်တို့ဒီဘက်လူမူရေးပြစ်တန့်ပေးခြင်းနော်။အဲ့ဒီကနေပြီးတော့အခုလက်နက်ガイတော်လိုင်းရေးအထိကျွန်တော်တို့ကဖြစ်လာတာဖြစ်ပါလေ။ဆိုတော့ကျွန်တော်တို့ကိုအရှင်တော်ကဘဲကောင်သိရေးလဲဆိုတဲ့ကောင်နေ။အခုတို့တို့တွေမှာကြောက်လို့ ခွေးပြေးွက်ပြေးပြေးနေရတယ်ခွေးသိက္ခဝတိသေးနေရတယ်တက်ရဲလိုက်ပြုတ်နေတယ်တက်မလိုက်ရင်ပြုတ်မယ်ကုန်းကက်ကတက်လာခဲ့ကြဲတဲ့ကောင်တက်လာခဲ့လေချောင်းပြုတ်ကူမပါပဲနဲ့ဒီကောင်နေမလာရဘူးဇိုင်းတိုင်းတော့သွားတယ်လေးတစ်လုံးမို့တစ်လုံးနဲ့သွားတယ်ဇိုင်းကလည်းပြီးတော့စော်လွတ်လိုက်တယ် ချင်းပီနေကိုသွားတယ်ချင်းကကောကောင်ဒီလွတ်လိုက်တယ်เนาะကျွန်တော द द ်တို့မြောက်ဘိုင်းမှာဆိုရင်လဲကျွန်တော်တို့ KAI နဲ့ဒီသာဆိုင်ကဘဝေးတက်ဖွဲပြီးပောင်းပြီးတော့ຫນွာတာတဲရင်းလိုက်တယ်ပြုတ်တယ်고갠တီသာຫນွာပြစ်တာစစ်ခွေးတွေ고လုံးဝကူတဲရင်းလိုက်ပြုတ်တယ်ສໍລະမြາມາປີပັດຊາလေມາเนาะကျွန်တော်တို့တိုင်းຍະດາဒီသာတွေမှာဒီကောင်းນີ້တဲရင်းလိုက်ပြုတ်ပြီးတော့အခုဆို တံပါလိုက်ပြီပြောက်ပြီတော်တော်ကျွန်တော်တို့ဒီဒေါ်လာရေးကြီးအစုံသက်တိုက်ပွဲနော်ဒီစစ်ပွဲကြီးရဲ့အစုံသက်တိုက်ပွဲကိုစင်နွဲဖို့ရမှာမြေပြန့်ဒိသားတွေကကျွန်တော်တို့တိုက်ပွဲတွေအများကြီးဖြစ်လာဦးမှာဖြစ်ပါလေဒါလေးကိုကျွန်တော်ထပ်ပြီးတော့တင်ပြခြင်း ਨੇ ဒီ hari အတွက်လေပြည်သူတွေအနေနဲ့ကျွန်တော်ပြစ်တင်ထားစေချင်မှာ លីងភិល្លះណែមកឈីបូឡាតែតិចយ៉ះទេអព្វរិឈីប៉ាណោះឈីនីប៉ាតិចចុះតៃតឡាណែកៃចាប់ផ្វឺពីមកលីងភិល្លះណែទីឈីនីប៉ាណោះជន្ណរអាមាជីរមិនយាទិហូប៉យ៉ាណោះស្រោហូឦឦជីដាតបៃណោះវើចៃវើលុមិនយារកកតបៃណោះអៃណែប៉ៃណោះឈីតាប៉ណោះ စောတော့ဒါဘီလင်းပြက်လက်နဲ့တီးမဟာဗျူဟာမြောက်လက်နဲ့ဖြစ်တဲ့အတွက်ဒိုင်တာလက်နဲ့က ਾਇ ံအဖွဲ့စည်းဒီဒီအတွက်လိုအပ်တယ်လို့ဒေသဆိုင်အကွက်ဝေးတက်ဖွဲ့ကြီးเนาะကျွန်တော်တို့မြို့ပြပျောက်ကြားတွေအထိလိုပါတယ်เนาะမြို့ပြပျောက်ကြားတွေအထိလိုပါတယ်လင်းပြက်လက်နဲ့တီးရှိရင်တော့ကျွန်တော်တို့လုပ်လို့ရတယ်အများကြီးရှိတယ်ပေါ့ဒါတွေကိုဦးစားပေးပြီးတော့ဘယ်လိုနည်းနဲ့ရအောင်လုပ်မလဲလေ ဆိုတော့ကျွန်တော်ကကတင်ပြခဲ့တယ်ဝေယခတ်တယ်ဆိုတော့တတော်ဝေယခတ်ပါတယ်မာခိုနဲ့တော့ဝေယခတ်ပါတယ်ဆိုတော့မာခိုနဲ့ဆိုရင်လေကျွန်တော်မတန်တဆဈေးပြီးရတယ်เนาะဆိုတော့လင်ပြည့်လက်နဲ့ရဘူးဆိုရင်ဆိုတော့ငငယ်တကာကကူညီပေးနိုင်မှုလို့လေเนาะငငယ်တကာကအဲ့လိုကူညီပေးနိုင်မှုဆိုရင်ဒါကြတော့ ကျွန်တော်တို့ဘဒုမပူပြီ <c oughs> းတော့ຕာວັນຊິແລ້ວဆိုတော့ NUG ມາປູຕາເວັນຊິပါຈາກແລ້ວဆိုတော့ NUG ກໍຈະຫນູແລະອຊູ້ຍາລູເຈຫນູຄັນຢູ່ຖ້າໄດ້ດັ່ງຈັ່ງບໍ່ລູດັ່ງမျိုးໃດສໍວ່າກະອຊູ້ຍາຈင်း လုံးဆောင် night ဘုတ်လို့တယ်เนาะဆိုတော့ဒီနေရာမှာကျွန်တော်တို့ပြင်ပြခြင်းတယ်ကျွန်တော်တို့တွေကဒီဒေါ်လာယေးကြီးမှာ delay ရက်စီတခီရက်သွားပြီးတော့เนาะကျွန်တော်တို့ဘုံရန်သူကိုတိုက်နေကြတော့ဖြစ်တယ်ဒါကြောင့်မလို့ဘယ်ထောမှာသွေးမကွဲဘူးတော့တော့ကျွန်တော်တို့ပြောဆိုပြင်ပြစရာတွေရှိရင် ကျွန်တော်မြန်မာပြည်ရဲ့ကောင်းချိုးပြည်သူပြည်သားတွေအထက်ကောင်းချိုးဒေါ်လာအကြီးအောင်မြလို့အထက်ကတော့ကျွန်တော်တို့အရောက်ချင်းစီတိုင်းမှာဝေဖန်ထောက်ပြဖို့တာဝန်ရှိတယ်ကိုညီဖို့လည်းတာဝန်ရှိတယ်ဒါကကျွန်တော်တို့ယထာဗူရာကြကြတင်ပြတာပါဒီနေရာမှာကျွန်တော်ပြီးခဲ့တဲ့ရက်ပိုင်းတွေကတွေးလိုက်ပါတယ်ဒီ NUG ကိုဝေဖန်ထောက်ပြထားတဲ့ နောက် live video တွေအထူးသဖြင့်တော့ကျွန်တော်တို့တိဒါဖိုင်ကကွေးတက်ဖွဲ့တွေအဲ့ဒီက pdf တွေအဲ့ဒီကခေါင်းဆောင်တွေပေါ့နော်တို့တွေကိုယ်တိုင် live တင်ပြတယ်ဒါကိုကျွန်တော်တို့ဂျိုးဆူပါတယ်။မ צא လဲဆိုတော့တို့တော့ကမြေပြင်မှာလက်ထွေလုံနေတဲ့လူတွေတို့တွေကပြည်သူကိုအပိပေးတာဒါကိုကျွန်တော်တို့ဂျိုးဆူပါတယ်။ဒီပုံမှာလေကျွန်တော်တို့ဒါဝင်ရှိတဲ့ အပွင့်စီ एफडी ဒီအလုံးပြည်သူတွေရောပေါ့အကောင်းဆုံးအဖြေပေါ့ရဘူးပေါ့เนาะကျွန်တော်တို့ဥတီချက်ကဘာလဲကျွန်တော်တို့ဘာလို့ဝေဖန်သလဲပေါ့เนาะအဲ့ဒါကိုကျွန်တော်တို့လောက်ဆောင်နိုင်သွားမှုပဲလိုပါတယ်ကျွန်တော်တို့ဒီမိုကရေစီစနစ်မှာဝေဖန်ထောက်ပြခြင်း၄ကကျိုးစူအောင်မှာပါเนาะကျွန်တော်တို့နိုင်ငံတကာမှာဒီမိုကရေစီစနစ်မှာကျွန်တော်တို့လုံးဝကို ဒီဝေဖန်ထောက်ပြတာလေเนาะ complaint and a compliment เนาะ criticism ဆိုတာကကျွန်တော်တို့ကလက်ခံရပါတယ်ဆိုတော့ဒါကိုကျွန်တော်တို့ကလက်ခံရမှာဖြစ်ပါတယ်เนาะလက်ခံရမှာဖြစ်ပါတယ်ဒါကြောင့်မလို့အပြုသဘောနဲ့ကျွန်တော်တို့ကပြန်လည်ပြီးတော့သုံးသပ်ပြီးတော့အကောင်းဆုံးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာကိုစဉ်းစားကြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တွေ့ပါတယ်တချို့ဟို post တွေလည်းတွေ့တယ်လို့ပြန်တင်ထားတယ်လည်းတွေ့တယ် သွေးမကွေးနေလို so, ့เนาะမဝေပန်နေလို့ဝေပန်လို့ရှိရင်ရံသူအကြိုက်ဖြစ်မယ်လို့ဆိုတော့သွေးကတော့ဘယ်တော့မှကွေးမှာမဟုတ်ဘူးဝေပန်တိုင်းသွေးကွေးတာမဟုတ်ဘူးကျွန်တော်တို့မိသားစုတွေပါเนาะမိသားစုမောင်နှမအချင်းချင်းနေတော့မှအချင်းချင်းကျွန်တော်တို့ဒီလိုပဲပြောကြဆိုကြရှိတယ်တောတော့ဒါသွေးကွေးတာမဟုတ်ဘူးဘုံရံသူကတော့တိုက်နေတာပဲเนาะဆိုတော့ဒါလေးကိုလည်းကျွန်တော်တင်ပြချင်တယ်ဆိုတော့ကျွန်တော်တို့က မစလာအောက်မှာကြီးပြင်းလာတယ်စစ်အာဏာရှင်အောက်ဒီမှာကြီးပြင်းလာတယ်စစ်အာဏာရှင်ရဲ့ပုံစံခွက်ဒီပေါ့နော်တသွေးတတန်ဓမိတ်နော်အဲအောက်ကနေပြီးတော့ကျွန်တော်တို့ကကြီးပြင်းလာခဲ့ကြတယ်ဆိုတော့ကျွန်တော်တို့ကဒီမိုကရေစီစနစ်ကိုချစ်သုံးပြီးဆိုရင်ဝေဖန်ကြံပြုမှုတွေကိုကျွန်တော်တို့ကလက်ခံမှာဖြစ်ပါတယ်ဒီပေါ်မှာလူဝတ်ချက်ဒီအားနေချက်ဒီရှိရင်ပြန်လည်းသုံးသက်ပြီးတော့အကောင်းဆုံးဖြစ်အောင်ကျွန်တော်တို့ကလှုပ်ဆောင်သွားနိုင်ဖို့ပဲလိုပါတယ်နော် ဆိုတော့လက်တွေ့မှာဆိုတော့ရဲဘော်တွေဒီဒီဒေသဆိုင်ရာကကွေးတပ်ဖွဲ့တွေရောမြေပြင်อ่ะဒေါ်လေးកောင်းဆောင်တွေရောတင်ပြနေရရှိတယ်လိုအပ်နေရရှိတယ်ဆိုတော့အခုကကျွန်တော်တို့ရဲ့ဒေါ်လာရေးမှာတနည်းလဲပြေแก้နေပြီเนาะဆိုတော့တို့တွေလိုက်တက်ပြီးပြောလာတယ်ဆိုกระเด๊ะကကျွန်တော်တင်ပြတင်တာကအရန်ကိုအရေးကြီးတဲ့အကြောင်းအရာရှိလို့ဆိုတာပဲကျွန်တော်ပြောခြင်း နော်အယံကိုအရေးကြီးတဲ့အကြောင်းအရာတွေရှိလို့ပါနော်ဆိုတော့ဒေါ်လာရေးမှာအချိန်ကအသက်ပါနော်ကျွန်တော်တို့အချိန်နဲ့တပြေးညီလုံနိုင်ဖို့လိုတယ်ဆိုတော့ဒါလေးကိုကျွန်တော်တင်ပြချင်တယ်နော်ဆိုတော့ကကျွန်တော်တို့ကုနာရှီမှာတင်ပြခဲ့တယ်ပေါ့နော်ဆိုတော့ energy ဆိုတာကကျွန်တော်တို့ရဲ့အစိုးရဆိုတော့ government to government လုံလို့ရမယ့်အပိုင်းတွေပေါ့နော်ဒါလေးကိုကျွန်တော်စဉ်းစားရမှာဖြစ်ပါတယ် ဆိုတော့လောလောဆယ်ကျွန်တော်တို့လည်းနားလည်ပါဘာလဲနိုင်ငံတကာကเนาะထောက်ခံတယ်ဆိုပြီးတော့ပြောတယ်เนาะတရားဝင်အတည်မပြုမှုမှာအအနေတယ်ပေါ့เนาะဆိုတော့အဲ့ဒါအခုတွတ်ဆုံနေဘာကြောင့်တွတ်ဆုံနေသလဲပေါ့เนาะဒါတော့ရှိမင်းဆိုတော့နိုင်ငံတကာဆိုတာကလေသိတယ်မလားတူကဒီလိုမျိုးပေါ့ဗျာကြားထဲကနေပြီးတော့တို့ကစောင့်ကြည့်နေတဲ့အပိုင်းပေါ့ဗျာเนาะ နိုင်ရဲ့ဘက်ကိုရေးမယ်ဆိုတဲ့အပိုင်မယ်ဗျတို့တော့မှကဘုပ္ပလင်ပြောရရင်မှန်တယ်မားတယ်ဆိုတာမရှိဘူးတို့ရဲ့အချိုးစည်းပွား ठी လာပြီလားအဲ့ခါကျရင်တော့တို့တို့အငြင်းရမှန်တယ်ဒါကတော့ရှိတယ်ဒါကကျွန်တော်တို့ကကိုချိုးစည်းပွားကကွေဝါရလို့ခေါ်တယ်ဆိုတော့ကျွန်တော်တို့မြန်မာပြည်ကလည်းမြန်မာကိုချိုးစည်းပွားကိုကျွန်တော်တို့ကကြည့်ရမှဖြစ်တယ်လေနော်ဆိုတော့ကကျွန်တော်တို့နိုင်ငံရေးနဲ့ဆက်ရေးပေါ့ แล้วကျွန်တော်တို့တိုက်ကွတ်တိရတော့ဖွောမှာပေါ့เนาะဆိုတော့နိုင်ငံရေးဘိုင်းမှာကဥษาဩမီဖွွန်တိုင်းဘုရကျတော့ဒီနိုင်ငံရေးအဖွဲ့စည်းပေါ့เนาะအဖွဲ့စည်းဖြစ်တယ်အစိုးရတည်းဖြစ်တယ် NUG ကနိုင်ငံတကာ level မှာပေါ့ဗျာเนาะသူထိထိရေးရောက်လေးပို့ပြီးတော့လုတ်ပြနိုင်မှုလူတာပေါ့เนาะကျွန်တော်တို့ B twin ဘိုင်းမှာစစ်တိုက်တဲ့အပိုင်းမှာကကျွန်တော်တို့ပြည်သူတွေကို ဒီသာဆိုင်တက်ဖွဲဒီရောတိုင်းသာလနဲ့ไก่တက်ဖွဲဒီရောลอลอลลาลาเน่ရှိတဲ့အခါจ้ะรอตกไปรออย่างนี้ปูเสียอ่ะไม่รู้หูตะเกียบปุ๊ยเล่นๆไม่เจาะจี้ซวยนะสรอกต่อละเอ๊ะซูยามาเราတို့ตเกียบกูอยากอี้จี้ดาซโลเจนเอาอเมียนซวยเนาะ3กูรอบပဲရှိပါนะสีเยบ้ายเหนักงานจ้ายเยบ้ายเหดัณนาเยบ้ายเหบ่เนาะอ่ะ3กูรอบပဲရှိပါ โซနိုင well, ်င nope? uh, ံကြ or, no? so, so ီးဆိုတာကကျွန်တော်បောင်းပြောလိုက်တာបို့ဆိုနိုင်ငံတကာဆက်សੈကြီးနဲ့နိုင်ငံကြီးကြီးရတော့တੁੱတူបာပဲဗျเนาะណាម៉ဲဘယ်လိုခွေးတာခွေးတာបို့ဒါကိုတိုက်ပြီးမှာกูခွေးတာတော့ခွေးတာလို့ရပါတယ်ဆိုတော့ဒီနိုင်ငံကြီးဖြည့်ៗနိုင်ငံတကာဆက်សੈကြီးဖြည့်ៗเนาะဒီနိုင်ငံတကာ level မှာกูက political offensive បို့냐เนาะအဲ့ဒါกูလွတ်နိုင်ဘူးလို့ရပြက်ပြက် data ရေးៗတត្តិရှိရှိနေ လုံးနိုင်မှုလူရဲနောက်ကျွန်တော်တို့ကလောလောဆည်ရပါဗျာเนาะပလိတ်အလူခဏားတဲ့အစိုးရဆိုတော့ကျွန်တော်နှားလေပါတယ်ကိုရီမျက်နှာအောက်ချมาတယ်အများကြီးရှိတယ်เนาะနောက်တစ်ခါကြာတော့အများကြီးအများကြီးပေးဆက်နေရတယ်ရှိတယ်ဒါကိုကျွန်တော်တို့နားလေတယ်ဒီပေါ်မှာကျွန်တော်တို့အပြစ်မတင်ဘူးเนาะသို့တော့ကျွန်တော်တို့ကအကြံပြုခြင်းဖြစ်တယ်အကြံပြုခြင်းဖြစ်တယ်ဆိုတော့ကကျွန်တော်တို့တိုင်းမြေကောင်းကျိုးအတွက် ဒီအမျိုးကြည်တာလင်းဖြစ်ပါတယ်เนาะဆိုတော့အန်ဂျီအနေနဲ့ကကျွန်တော်တို့တကယ်ကိုနိုင်ငံတကာမှာเนาะ internationally ပေါ့ဗျာเนาะ political offensive ပေါ့များများလေးလှုပ်ပေးနိုင်မှုလိုတယ်လှုပ်ပေးနိုင်မှုဆိုတာသက်ဆိုင်တဲ့အတီးအသီးဥမာဗျာเนาะလုံနိုင်ကြဖို့လိုတယ်เนาะကျွန်တော်တို့တင်ပြခြင်းနဲ့နောက်တစ်ခါကျွန်တော်အခုအာသာချက်ကြီးကကျွန်တော်တို့ นออูดิเทคโนโลยีอ่ะอะเมียจี้โดดเด่นลาบิဖြစ်တဲ့အတွက်เนาะကျွန်တ <laughs> ော်တို့ဒီ online ကညီလို့ရရတယ်လဲအများကြီးရှိတယ်။နောက်တစ်ချက်ကျွန်တော်ရဲ့အားသာချက်ကเนาะကျွန်တော်တို့ပြည်သူတွေကိုတို့ကထောက်ခံပြီးသားထောက်ခံပြီးသားဆိုတော့ဒီနိုင်ငံတကာထိုးစစ်ပေါ့ဗျာเนาะနိုင်ငံကြီးကထိုးစစ်ပေါ့ဒါကိုလောလောလါးလာနေတကယ်ကိုလုံနိုင်မှုလိုတယ်เนาะအဲ့ဒါလေးကျွန်တော်တင်ပြချက် ဝေကျေးပိုင်မှာပြီးသူတွေကလောလောဆယ်အဓိကပါတော့ပံပုပ်ကူညီနေတယ်ဆိုတော့နိုင်ငံတကာကမြန်မာပြည်တကယ်ကိုအားရစရာကောင်းတယ်အကောင်လုံးကတော့ပြီးတွင်းကလည်းကူညီနေကြတယ်နော်ပြီးတွင်းကကူညီလာကပို့ပြီးတော့ခတ်ခဲပါတယ်တောတော့ပြီးတွင်းကလည်းရအောင်ကူညီနေကြတယ်ညီပေါင်းစုံနဲ့ကူညီနေကြပါတယ်နော်ဆိုတော့ပြီးသူကကူညီနေတယ်နော် တို့တော့စပွဲကြီးတခုကိုလက်လက်လာလာတိုက်ဖို့လက်နက်ကောင်းကောင်းကြီးရပုဆိုတာကကျွန်တော်နိုင်ငံတကာရှီရာနေကျွန်တော်တို့ငွေကြီးဖြစ်ဖြစ်လက်နက်ဖြစ်ဖြစ်ပေါ့เนาะအဓိကရပုလိုတယ်ဆိုတော့ကျွန်တော်တို့လက်နက်ရပုဆိုရင်ညာဒီไทยတို့အိဒီယားတို့ဘက်ကကျွန်တော်တို့ကအကူရမှာเนาะအကူရမှာဆိုတော့ကျွန်တော်တို့ပြောလို့ကတုံတောင်ကဘယ်လွယ်မှာလဲပြဗျာเนาะအမေရိကန်ပြောပြမရမှာเนาะ ဆိုတော့အမေရိကန်ကကျွန်တော်တို့တော်တော်လေးပေါ့နော်ဒီအနောက်နိုင်ငံကြီးတွေပေါ့တော်တော်လေးကိုကျွန်တော်တို့ဖိအားပေးနိုင်မှုလူပါလေနော်ကျွန်တော်တို့အငြင်းအန်းကူနေ့စဉ်ဆက်သွွယ်ပြီးတော့အငြင်းအန်းကူလုံနေနိုင်မှုလူတွေဒီကြမ်းတည်းမှာဂျပန်လူပေါ့ဗျာစီးပွားရေးပဲဦးစားပေးတဲ့တိုင်းပြည်တွေနော်မအားလို့စစ်ကောင်စီလက်ထက်ကပတ်သက်မရအောင်နော်အဲ့လိုမျိုးဖိအားပေးတဲ့ဟာတွေကအဲ့လိုမျိုးတွေကနိုင်ငံတကာ level မှာ ကျွန်တော် NGO အစိုးရကနော်ဒါအူဆောင်ပြီးတော့လုပ်နိုင်မှုလူတွေဆိုတော့ကျွန်တော်တို့တာအာဖရိကမှာအဖြူမေးကိစ္စဖြစ်တဲ့အခါမှာတကမ္ဘာလုံးမှာရှိတဲ့အမဲတွေเนี่ยအမဲကိုအာပေးထောက်ခံသူတွေကဒီလိုပဲကျွန်တော်တို့အမေရိကန်ဆိုအမေရိကန်ကုလသမဂ္ဂဆိုကုလသမဂ္ဂနော်ကျွန်တော်တို့ဝိုင်းပြီးထောက်ခံတယ်ဆိုတော့ဒီနေ့အမှကျွန်တော်က ဒါတိတာအမကဒါတိမြန်မာအရေးเนาะ cost ပေါ့เนาะမြန်မာ cost တခုပေါ့ဆိုတော့အဲ့ဒီဥတီချက်ကိုကျွန်တော်တို့ကပျောက်သွားလို့မရเนาะမြန်မာ cost ဖြစ်တယ်အရာရာဘယ်ကိစ္စမဆိုကျွန်တော်တို့ပြောမယ်ဆိုရင်ဒါ비မြန်မာအရေးဖြစ်တယ်เนาะကျွန်တော်တို့မြန်မာပြည်เนาะ Federal Democracy ဗတ်တော်သားတွေကိုထောက်ခံဖို့လူတွေဒီအစိုးရကိုထောက်ခံဖို့လူတွေနိုင်ငံတကာ level မှာတင့်ရင်ကျွန်တော်တို့ကဒီလိုတင်ဖို့လူတွေเนาะ ဆိုတော့ general root ဒီ institutional တော့မှာဖြစ်တယ်။ဒါလေးကိုကျွန်တော်တင်ပြကြချက်လာเนาะ။ဆိုတော့ဒါကတော့ကျွန်တော်တို့ဒီ energy ကကောင်းဆောင်နေကျွန်တော်တို့ဒါကကောင်းတော်ဝေဖန်ကြံပြုတ်မှုပါ။ဒါအခုကျွန်တော်တင်ပြကြချက်လာ။နောက်တစ်ခုကကျွန်တော်တို့ပေါ့ဗျာအခုကိုရတော့အစိုးရဖွဲ့ပြီးပြီးเนาะအစိုးရဆိုတာတော့ဖွဲ့ပြီးသွားပြီ။เนาะ เพื่อပြီးသွားလို့ကိုယ်กูနောက်ပြန်มาအတိတ်မြတ်ပြရအောင်ကြိုးစားတာကျွန်တော်တို့တိပါတယ်เนาะတိပါတယ်နောက်တစ်ခုကကျွန်တော်တို့က proactive ပေါ့ဗျာကိုယ်က sheet တလန်းဥပြီးတော့စဉ်းစားတဲ့ပုံစံလေးดิအဲ့ဒါကိုလည်းကျွန်တော်စဉ်းစားစီချက်လားเนาะစဉ်းစားစီချက်နေဆိုတာကကျွန်တော်တို့ဗျာဒီ အမေရိကလူလ no? ိပ်တိုက်ပွဲလုပ်တဲ့ချိန်မှာเนาะတို့လွတ်လပ်ခုဂျင်ညာလိုက်တယ်เนาะအဲ့ဒါတစ်ခုခုကျွန်တော်ပြန်ပြီးတော့စဉ်းစားနေခြင်းလားเนาะအပြည့်အလည်လမ်းသုံးသက်ပါเนาะပြည်သူတွေအားလုံးအအောင်တင့်တော်တယ်ထင်ကျွန်တော်ဒီခြေလမ်းတွေကိုကျွန်တော်လှမ်းနိုင်မို့လို့ပါတယ်เนาะတကယ်လို့ကျွန်တော်တို့ကဂျင်ညာလိုက်ပြီဆိုရင်တို့လည်းအတိမတ်ပြုတ်လာဖို့လမ်းပွင့်သွားမလား ကျွန်တော်တို့อ่ะခြေတလန်းဥမလာဒါလေးကိုစဉ်းစားကြီးနေပါတယ်เนาะကျွန်တော်တို့မြန်မာ B အင်္ဂလိပ်စီကလွတ်လပ်ရေးယူတာကတွေ့မျိုးဗျเนาะကျွန်တော်တို့တိုက်တယ်တိုက်ပြီးတဲ့နောက်ပိုင်းမှာအင်္ဂလိပ်ကပြောင်းဝင်လာတယ်နောက်ပိုင်းကျတော့ကျွန်တော်တို့စကားနဲ့ပြောလို့ရတဲ့အနေအထားကိုเนาะတို့တော့ကလေကတိတည်เนาะကတိတည်တဲ့လူမျိုးဖြစ်တယ်ကျွန်တော်တို့လှုပ်ပေးတယ်เนาะဒါပေမဲ့အခုကျွန်တော်တို့အနေအထားက ကြမျိုးဖြစ်တယ်။ကြမျိုးဖြစ်နေရေဆိုတော့ကျွန်တော်ကမရောက်နိုင်တော့ရှိကကျွန်တော်ကတိုက်ယူရမှာလीเนาะဒီလိုအနေထားမြေနိုင်ငံတခါအခုလဲကျွန်တော်တို့ကတသိသိချာပူပွေလဲလဲမယ်ငါတို့လွတ်လပ်ဥပြင်းရဲกว่าဆိုပြောတတိရှိရှိလုံရဲမလားလုံနိုင်မလားဒါကိုလဲစဉ်းစားသိခြင်းနော်အဲ့ဒါလေးကိုလဲကျွန်တော်တင်ပြခြင်းပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကထိုင်စောင့်နေမယ့်အစား တရေကြလို့ရှိရင်တပ္ပိရှိရှိရေးဝုံးမော်ပါဗျာနော်လှုပ်ရှားရှိတယ်လှုပ်လိုက်တာတွေလည်းကောင်းပါလေဆိုတော့ကျွန်တော်တို့တခင်အောင်စန်းတို့လက်ထက်ကတခင်အောင်စန်းတို့ကကျွန်တော်လူငယ်တွေဘူးနော်ဆိုတော့ကြီးတဲ့နေရာကိုကျွန်တော်အသက်ကိုခွဲချပြီးပြောတာမဟုတ်ပါဘူးဒါပေမဲ့တို့ခေတ်ကတော့လူငယ်တွေဆိုတော့ဆိုတော့တခင်အောင်စန်းကလည်းလှုပ်ရင်သွားပြက်ပြက်တသာလှုပ်တယ်လေနော်လှုပ်တယ်ဆိုတော့ ကျွန်တော်တို့သူ့ရဲ့အမျိုးတွေကိုယ်တိုင်ကအဲ့ဒီတော့တခင်အောင်ဆန်းကိုမပေါင်းရင်ကြောက်နော်ဆိုတော့တခင်အောင်ဆန်းအမျိုးတွေကိုယ်တိုင်ကတခင်အောင်ဆန်းရဲ့ပြည့်ပြတ်သွသာလုံးမှုကိုအဲ့ဒီအချိန်ကဘာပြောလဲဆိုတော့အောင်ဆန်းကတစ္ဆောက်ကဲနဲ့ထောင်နှကန်းကိုရှောက်နေတာဆိုပြီးတော့ပြောခဲ့ပါတယ်ဆိုတော့ကျွန်တော်တို့ခေါင်းဆောင်တွေကျွန်တော်တို့အချိန်နေရနော်လှုပ်เสียရရှိတာကိုကျွန်တော်တို့ကပုံပယ်လေးလေးပြည့်ပြတ်သွသာနဲ့အချိန်ထဲတပြင်းကြီး လုံးနိုင်မှုတော့မလိုပါနဲ့ဆိုတော့ဒီဘက်လက်နဲ့ရဖို့ဆိုတာကဟုတ်တယ်ကျွန်တော်ဈေးထဲမှာဟိုကစွရွက်ဝယ်တယ်လို့မလွယ်ဘူးမှန်တယ်တော့ပတ်ဆက်လို့လဲဆိုတာလည်းမှန်တယ်အဲ့မှာကျွန်တော်တို့ဘန္ဒိုင်းအချောင်းအုပ်ပါလာပြီเนาะကျွန်တော်ဆက်ပြီးတင်ပြခြင်းတယ်တင်ပြခြင်းတယ်ဆိုတော့ကျွန်တော်တို့ကဓာတ်ပြတော်လိုင်းရေးကာလာဖြစ်တယ်တော်လိုင်းအစိုးရဖြစ်တယ် ဆိုတော့ကျွန်တော်တို့ UDJ နဲ့လာရတယ်လောက်ဆောင်မှုဒီအလုံးကဒီဒေါ်လာရေးကြီးအောင်မြင်မှုကိုပဲကျွန်တော်တို့ကအ धिक 과มาဖြစ်ပါတယ်เนาะဆိုတော့လောလောဆယ်ကျွန်တော်တို့ဒေါ်လာရေးအောင်မြင်မှုကဘာလုံနေလဲဆိုတော့ငွေချေးနဲ့လက်နက်ပဲလိုရတယ်เนาะဆိုတော့ပြမတ်ဆုံးအခြေခံအချက်ဆုံးတော့လက်နက်ပေါ့ချက်เนาะနောက်တစ်ခုကတော့ငွေချေးပေါ့ဗျာเนาะဆိုတော့လက်နက်ရအောင်ကျွန်တော်တို့ကလုပ်ပေးနိုင်မှုအပိုင် နော်အဲ့တော့ကိုကျွန်တော်တို့ကအချိန်ထဲတပြေးညီကျွန်တော်တို့ကြိုးစားပေးနိုင်မှုလို့တွေဆိုတော့လက်နက်ကမရတော့ဘူးမရနိုင်သေးဘူးဆိုရင်တော့မြင်းဖြစ်မှာတိုက်ပွဲဝင်နေရတဲ့ရဲဘော်တွေကတော့ပြောလာမှာပဲတို့တို့လည်းအချိန်တိုင်းကတစ်ခုချင်းစောင့်ကြည့်ပြီးနော်တို့တို့ကိုယ်တိုင်လေပြည်သူကားနေပြီးတော့ energy အစွဲရကိုပုတ်အောပြီးတော့ငွေချေးရထောက်ပံ့ထားတာဒီတွေ့တဲ့အခါမှာတို့တို့မေးလာမှာပဲ だから तबावा じゃないเนาะ सो तबावा じゃれ सो को बक गा เนาะပြောလို့ရတဲ့အပိုင်းကိုပြောပြလိုက်ရတော့ရပါတယ်ဘယ်အဖွဲကူတော့ဘလို့ပြေးလိုက်တယ်ဘယ်အဖွဲကူတော့ဘလို့ပြေးလေအရှင်တို့လောက်ခဏလောက်ပြောလိုက်လို့ရှိရင်အဖွဲတိုင်းကလည်းချိန်တ်တယ်เนาะပြီးသူလည်းစိတ်နှလုံးငြိမ်းချမ်းတယ်ပေါ့เนาะဒီလိုအဖောင်မျိုး information မျိုးကတော့ လဲဝတ်ထားเสียရတော့တိတ်မလို့ပါအောင်เนาะဒီလိုပဲကျွန်တော်တို့ပြောနေကြတာပဲဆိုတော့လေเนาะဆိုတော့နောက်တစ်ခွပါဗျကျ र र ွန်တော်တို့မြေမစကားမှရှိတယ်လေเนาะဗဒမြားမှင်နုံမနစ်ဘူးရွှေမင်လေငရေမိနဲ့အစာခဏတယ်เนาะဒါမြေမစကားမှရှိပါလေဆိုတော့ကဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဟွာပေါ့เนาะပွင့်လင်းပြတ်သားမှုရှိရှိနဲ့ကျွန်တော်တို့ပြောပြလို့ရတာရှိတယ် ကြောပြသတဲ့လေလို့လည်းကျွန်တော်ထင်တယ်နော်ဆိုတော့နောက်တစ်ခုကျွန်တော်တို့အခုလောလောဆယ်အဲ့လိုမျိုးပေါ့နော် live ချိန်နေတက်လာပြီးတော့ရင်ဖွင့်လာတဲ့ဟာကိုကျွန်တော်တို့ကြိုဆိုရမယ်ဒါအပြင်ကိုဘာကြောင့်အခု live ချိန်နေကိုတက်ပြိုးရသလဲဆိုတော့တချို့အเจ้าယာတွေကပြီးသူပါတိမဖြစ်မယ်ဆိုတဲ့အเจ้าယာတွေရှိတယ်နော်ပြီးသူကိုအပြစ်ပေးမှရမယ်ဟာတွေရှိတယ်ဆိုတော့နောက်ဆုံးတစ်နေ့ကြတော့ ปีทูฆอุษามาဟုတ်တယ်လीเนาะ။နောက်ปีทูသာမိปีทูသာဖဆိုတော့ปีทูฆအတိပို့လို့ရတယ်။ဆိုတော့အထူးသဖြင့်ဘီတွဲမှာปีทูတွေမသိလို့ရှင့်ปีทูတွေကစိတ်ချနိုင်မှာလीเนาะ။ဆိုတော့လက်ရှိမြေပြင်အနေအထားကိုမသိတဲ့အခါမှာปีทูฆတွက်စရတဲ့နေညမှာ calculation ကနည်းနည်း error ဖြစ်နိုင်တယ်။ဆိုတော့ဒါကြောင့်မလို့ปีทูฆတိတဲ့နေအခါမှာဒီดอลลาร์ရေးကောင်းဆောင်တွေကဒါတင်ပြလာတယ်။ကောင်းပါလေជូសူပါလေ။ so now to check ga no u ba jaw di ga ni tet byaw ya ba le so ro chonor sin sa chi da bo no chonor lo sat twi channel ru bo mya no sat sat twi lan chong di bo no so dai ne patat pi loe chat di shi lu la so chonor sin sa sia shi de no loe chat di shi nai ne so ro ai sat twi chonor lo นี่แหละนี่บ่จ๊ะผ่นไปท่าผู้หลูเลยเนาะผ่นไปท่าลูกสิ in จารย์เราอายุสูบบะแซ่ดเนี่ยโก้เฉยๆเลาะกวยอ่ะပြောจ่ามาบะเนาะนอกสงแจ่น่ะมาคันไหนเนาะไลฟ์กันนี่แหละပြောกันแหละပြောมาบ่ล่ะเนาะถ้าอ่อหลุดตะอู้จิ๋งลุ่ละต่ออขวดเยิ้บเว้บ่เนาะสร้อดีจารย์เราอซอยาผิ่บๆอู้ส่องอพ่ซี้ดิผิ่บๆจารย์เราเสร็จตวยอ่ะเลาะกูผู้หลูเลย တခြားန舍ဒီမှာလဲကျွန်တော်တင်ပြခဲ့ပါလေလွန်ခဲ့တဲ့နှစ်လသုံးလလောက်ခရေရဒါကူကျွန်တော်ထောက်ချက်ဆက်သွေရလွယ်ကူဖို့လိုတယ်ဆက်သွေလို့ရဖို့လိုတယ်နော်လွယ်ကူဖို့တခုတည်းမဟုတ်ဘူးရဖို့ပါလိုတယ်ဆက်သွေလို့လည်းမရဘူးဆိုရင်နော်ထောက်ချက်ကိုဆက်သွေမှုအေရီးယားပြင်ပကိုရောက်နေတယ်ဆိုရင်နော်ဒီသူကိုသိစေချင်ရင်အူစာအခွင့်အရေးတွေကိုသိစေချင်ရင်နော် ဒီလိုပဲပြောကြတာပါလေနော်ဆိုတော့ကကျွန်တော်ကကစကားကိုပြန်ကောက်အောင်လို့ရှိရင်နိုင်ငံတကာ level မှာเนาะคุณะကနိုင်ငံជាតិ level ဖြစ်ဖြစ်เนาะกุลัตตบะกะ level ဖြစ်ဖြစ်เนาะနောက်ตคจะတော့ကျွန်တော်တို့နိုင်ငံတကာสั่สสน level ဖြစ်ဖြစ်ไอ้3กูอ่ะป้องท้าลุ่ย่บาระเนาะ3กูอ่ะป้องท้าลุ่ย่บาระเพราะฉะนั้นနိုင်ငံตคเน่สั่สสนเน่หยุดပြดิผิดดิโลเนาะป้องท้าลุ่ย่บาระสร้่อဓာรีกะကျွန်တော်တို့နိုင်ငံตคมา တကယ်ကိုနော်လော်ဘီတွေလုံနေကြမှာဆိုတော့ကျွန်တော်ယုံတယ်ဒီတစ်ချက်ပို့ပြီးတော့ခြေလမ်းပတ်ပတ်နေကျွန်တော်တို့လွတ်ကြဘူးလုံတိုင်ကြဘူးပေါ့နော်ကံကောင်းလာဖို့ပေါ့ဗျာကျွန်တော်ကျွန်တော်ဒီလိုပဲပြောပါမယ်နော်ဆိုတော့ကိုကိုအဲ့လိုမျိုးအတိမ်းပြပြဖို့ရဖို့ကိုကတကယ်ကိုသတိရှိရှိနေပဲငါတို့လွတ်လည်အကျညာရဲกว่าဆိုပြီးတော့လုံမလားဒါလေးကိုလည်းကျွန်တော်တို့စဉ်းစားဖို့လိုတယ်နော်စဉ်းစားပါဘာကြလဲဆိုတော့အဲ့လိုဆိုလို့ရှိရင် တို့တော့ပါဇက်ကနေပဲဒီချိန်လုံးနောက်ချူမိုင်ကနေတဲ့နိုင်ငံတကာနိုင်ငံဒီတတိရှိရှိနဲ့ကိုကကျင်ညာလိုက်ပြီငါတို့လွတ်လွတ်ကျင်းညာတယ်ဟေ့ငါတို့အသီးမဲ့ပြူပါဟေ့လို့ပြောလိုက်လို့ရှိရင်တို့တို့လက်တွိတ်ပြောလာရဲမလားပြောလာမလားဒါကတော့ဗျာကျွန်တော်တို့ risk တော့ရှိတယ်เนาะ risk ဆိုတာကရှုံးစရာတော့မရှိဘူး။ဒါကြောင့်လဲဆိုတော့ကိုကကိုအသီးမဲ့ပြူလာသမျှကိုတို့အမြတ်ကြီးပဲ။မပြူဘူးဆိုရင်လဲ ລະກູໄດ້ແມ່ညະເນາະຊົງຕົວລະມັນຊິບູສອນດີດຽວແມ່ເຈົ້າເນາະຍະມ່າປີໄດ້ຕະມັນຈောင်းແລະຍະມ່າປີ navigationItem ຍີຂອງຍະມ່າດີອະທີ່ຊົງແມ່ຫມໍລູໂກຍະມ່າດີປີຕູດີເນາະໂກໄດສຶ້ງຊ້າປີດໍເນາະຄေါງສອງໃດສູ່ຫັ້ນແລຍະມ່າດີໂກໄດສຶ້ງຊ້າປີດໍດາຍນາບ້ອງສົມບໍເນາະສຶ້ງຊ້າປີດໍແປບແປບຕະຕານັ້ນລົ້ມຕຶນແຕ່ຊິເນາະລົ້ມໃສຈິນແດດາເລີໂກແລເຈົ້າເອຈັນບຶກຈ โซนาตจกอเนาะจนรุอกุผิดเน่ไตปวยดิบ่เปียเนาะสอตะชู่แท้ๆม่วนมาปาตีเดอภวดิชื่อเดเนาะจนรุดิปาลาซีจิมมาเรเนาะปาลาซีจิมมาเรม่ปาลาตีเดอค่แมจนรุอนีเนกาน้าเลยบาเรน้าเลยมุไปโลยาบาเรตดตอเลยปาลาซีจิมมาเรเนาะ ကြပြိုင်နေအခုလောလောဆယ်ဆိုရင်ကျွန်တော်တို့တိုင်တားဘောင်းစုံပေါ့ဗျာနော်လူပြိုးဘောင်းစုံဘာသာဘောင်းစုံတကယ်ကိုစွတ်စွတ်စစ်စစ်ညင်ညိုညော့ညော့နေတကယ်ကိုတိုက်နေတဲ့အချိန်ပဲတကယ်ကိုအချိန်ခါကောင်းပါကျွန်တော်တို့ပြိုင်တူဒိုးလို့ရှိရင်ရွေ့နိုင်ပါလေနော်ဆိုတော့ဒါကြောင့်မလို့ကျွန်တော်တို့ တဲဒါလည်းငါခိုက်ဖော်ရီဝင်းပပါပေးသေးတာတွေရှိတယ်တရားဝင်မဟုတ်နော်ပပေါ်တနေတော့ပပေါ်တနေတော့အဲ့ဒါဒီကျွန်တော်တို့ပါလာစေခြင်းလေနော်ပါလာစေခြင်းလနဲ့လူတော်ကွယ်တိတ်တဆိတ်သိအောင်ပြောရမှာတဲ့ကျွန်တော်အဲ့ဒါကရှေ့မှာတင်ပြခဲ့ပါတယ်နော်တင်ပြခဲ့ပါလေဆိုတော့ဒါဒီကကျွန်တော်တို့ နောက်ပြန်မှာအကြောင်းတရားတွေအများကြီ आ, းရှိပါတယ်။နော်အဲ့ဒါတွေအများကြီးရှိပါတယ်။နော်အများကြီးရှိပါတယ်နော်။ဆိုတော့အကြောင်းတရားတွေများများစွာရှိလို့ဒီကျွန်တော်တို့မြေပြားခေါင်းဆောင်တွေကအွန်လိုင်းကဒီပြတ်ပြဲရတဲ့အနေထားတွေဖြစ်ပါတယ်နော်။ဆိုတော့အဲ့ဒါလေးကိုကျွန်တော်တင်ပြခြင်းတယ်။နောက်ကျွန်တော်တို့အခုပေါ့ဗျာနော်။ เจเนไตดาลณะไกไอพွက်ดิเจนเราตะเกะโกปาล่าซีเจมาเรเปะเนาะสร่อดีฉ่มมาเจนเราอัจฉะช่มเปะบะนาเลมูติตีซอกบิรอเนาะนาเลมูติตีซอกบิรอเจนเราตะบอราจี้จี้เนปูป้องสออายมาบะเนาะบีดูดิท่อบะยะเรบิแอนยูจีละกันติชิซีเจมาเรเกะเจนเราตึ่มเหรโลยงจีบะเรหญ่อลึมมาเรเนาะสร่อติซีเจมาเรอาหล่องอะเลเนาะ စရွားတချို့ဟာတွေเนาะတချို့ဟာတွေကတချို့တိုင်းသားလက်နက်ကိုင်ဖွဲ့ပြီးကျွန်တော်တို့ဖိတ်ခေါ व, ်ခြင်းပါတယ်ဒီအချိန်မှာကျွန်တော်တို့ဝိုင်းပြီးတော့ရန်သူကိုပြောင်းเนาะဘုံရန်သူကိုကျွန်တော်တို့တိုက်ကြရအောင်เนาะအဲ့ဒါလေးကိုကျွန်တော်တို့တင်ပြခြင်းပါတယ်เนาะတင်ပြခြင်းပါတယ်နောက်ကျွန်တော်တို့ရန်သူတွေကိုတိုက်တဲ့နေရမယ်เนาะလောလောဆည်ပြားကိုဒေတာမသိသေးဘူးဆိုတော့ဟာပေါ့เนาะအဲ့ဒီအယူဆမျိုးက ကျွန်တော်တို့အနေနဲ့ကပြန်သုံးသက်စေခြင်းလीနော်ဆိုတော့ဒေသတစ်ခုပဲဖြစ်ဖြစ်အဖွဲ့အစည်းတစ်ခုပဲဖြစ်ဖြစ်တော့မြို့တွို့မြို့ဝဲဖြစ်ဖြစ်ရန်သူကသူကတော့တွေးခွဲမင်းနော် divide and conquer ပေါ့နော်အဲ့ဒါလုပ်မယ်တိုက်ခိုက်မယ်ပေါ့အဲ့ဒါရှင်ရှိတယ်နောက်တစ်ချက်ကသူကအကုန်လုံးစုပြီးတော့တိုက်လို့ရှင်တို့ကရှုံးမယ်ဆိုတော့တို့သိရေလीဆိုတော့အခုအင်အားစုတွေလည်းသူရှုံးနေတယ်ဆိုတော့ကြံတဲ့အဖွဲ့အစည်းတွေမပါလောင်တော့တို့ကလိုက်ပြီးတော့ຫນီးပေါင်းစုံနဲ့နော်တို့လိုက်ပြီးတော့ ကျွ आ, ေးတိတ်ကြတွေနော်ဘောမတိုင်းလောက်မယ်လीနော်ဆိုတော့ကျွန်တော်တို့တွေဗျာဒီအချိန်မှာဒီအချိန်လောက်ကောင်းတာမရှိပါဘူးနော်ဒီအချိန်မှာကျွန်တော်တို့တပြိုင်တည်းဝိုင်းပြီးတော့ရုံးကြရအောင်ပါနော်အခုသဖြင့်ဆိုရင်ကျွန်တော်တို့ဒီရခိုင်ပြည်နယ်ဘက်နော်ကျွန်တော်တို့အတိတ်မှာမားကက်တာတွေရှိမယ်ဒါကိုလည်းကျွန်တော်တို့တွေကတာဝန်ယူမှုတာဝန်ခံမှုရှိရမယ်ဒါကိုကျွန်တော်တို့လက်ခံရမယ်နော်မားကက်တာတွေရှိ တော်လည်းခရမယ်နောက်တစ်ခုကနောက်ရှမ်ပီနယ်ဘတ်ပေါ့ဗျာနော်ရှမ်ပီနယ်ဘတ်မှာဆိုလို့ရှိရင်လေတကယ်ကိုလက်နက်ไก่ဖွဲတွေရှိတယ်နော်ကျွန်တော်အနေနဲ့တပြပြကျင်တာကကို့အချက်ချင်းပြောင်းလှည့်ရမယ်အချိန်မဟုတ်ပါဘူးနော်တော့ကို့အချက်ချင်းပြောင်းလှည့်ရမယ်အချိန်မဟုတ်ပါဘူးရန်သူကိုတိုက်ရမယ်အချိန်ပါဒါကြောင့်မလို့ရှယ်လက်နက်ไก่ဖွဲကြီးတွေတကယ်ကိုဗျာလောက်လောက်လာလာနေရှိပါတယ်အထင်ကြီးရကြီးတွေပါနော် ပြန်두고ကျွန်တော်တို့တိုက်ရမယ်အချိန်ပါเนาะနောက်တစ်ခါကြာတော့ကျွန်တော်တို့ဝတ်တပွဲပေါ့ဗျာเนาะဝတ်တပွဲကျွန်တော်တို့သက်သက်ဝုံဝုံထီတိကြီးအောင်ပါလာစေခြင်းမရတယ်เนาะစေရေးကရေးကြီးပါတယ်တဲ့ကျန်တာခဏပြီးပယ်ထားပြီးစေရေးဦးစားပေးစေခြင်းမရတယ်တဲ့မှတ်ပါလေဗျာเนาะဟုတ်ကဲ့မှတ်ပါလေကျွန်တော်တို့อ่ะစေရေးကိုပဲပထမဦးစားပေးသွားကြရအောင်ပါเนาะ journaly got the kegu ba la ma ba no jano detailaji au ma phit ma phit ba de no da ja mlo jano ro a a ko le phait kho ba de no balazi ji ma re no chael na ga inta pori balazi ji ma re what de phwe balazi ji ma re no naw mong go ba be bor ya no a dai ma aso ya assat ma no ma ka da le shi de ဒါကိုကျွန်တော်တို့လက်ခံနေသို့တော့အနာဂတ်မှာเนาะကျွန်တော်တို့တွေအကောင်းဆုံးဖြစ်ဖို့လိုအတွက်ပြစ်စုံပံမှာเนาะပြစ်စုံပံမှာကျွန်တော်တို့အကောင်းဆုံးယုံကြည်မှုတွေတည်ဆောက်ပြီးတော့တိုက်ပွဲဝင်သွားကြရအောင်ပါเนาะကျွန်တော်တို့တွေလှုပ်ရှားရှိတာတွေတွဲပြီးလုပ်ကြရအောင်ပါเนาะနောက်တစ်ခါကျတော့ဒီဒေတာပတ်မှာဆိုရင်လေ DGBA တို့เนาะ BGF တို့ပြတ်စင်းစားပါဗျာเนาะ တူတူပြေကိုတန်းရင်းသားရိအချင်းချင်းကိုเนาะပြန်တက်နေရတဲ့ကိစ္စရိစဉ်းစားပါရင်လာဖို့ကောင်းပါလေเนาะခင်ကျုံကလုတ်ခဲ့လိုက်တာเนาะခင်ကျုံကလုတ်ခဲ့လိုက်တာကျွန်တော်တို့ကရေမာဆိုရင်တကယ့်ဘူအင်အားစုကြီးတွေပါเนาะ꽜သွားတယ်ပေါ့เนาะဒီ KNU ဒီ GBA ပေါ့ဗျာနောက်ဆုံးတော့ဒီ BGF တိဖြစ်သွားတယ်ပေါ့เนาะ အလုပ်ပြဖြစ်သွားတယ်ဆိုတော့ geen time knockdown ဆိုလို့လည်းပြင်စင်းစားပါဗျာနော်ပြင်စင်းစားပါမင်း online တို့ဒီအစ်စ်အနာရှင်တွေကနော်စစ်အနာရှင်တွေကဘယ်သူမှလွတ်ပြီးမှာမဟုတ်ဘူးဗျာနော်ပြီးရင်ကို့အလှည့်ရောက်လာမှာတွက်ကြည့်ဗျဟုတ်ပြီလောလောဆယ်ကျွန်တော်မျိုးပြန့်တီသားဖြစ်ဖြစ်နော်နောက် geen တီသားဖြစ်ဖြစ်ကချင်တီသားဖြစ်ဖြစ်စစ်ဦးလဲနေလို့ကို့ဘက်ကဟုတ်တယ်လောလောဆယ်တော့မရောက်လာသေးဘူး ဒါဒီမဲ့တချိန်ကြရင်တော့ယောက်လာမှာပဲဒီစကားကရန်ကုန်နဲ့မန္တလေးလဲပါတယ်နော်နေပြည်တော်လဲပါပါတယ်ဆိုတော့လုံးလုံးစင်ကိုရှိကူမရောက်လာသေးဘူးဆိုပြီးတော့เนาะကျွန်တော်တို့ကပေါ့သိသိကျွန်တော်တို့ထားလို့မပြရပါဘူးဒါလေးကိုကျွန်တော်တို့ကတစုံပေါ့ဗျာနော်ကြည်ပြီးတော့ကျွန်တော်တို့လောက်ဆောင်နိုင်ကြဘူးလို့ပါတယ်ကျွန်တော်တို့အချင်းချင်းကြမှာကျွန်တော်တို့ဒီသဘောထားကြီးကြီးနဲ့ န no? ော်တိခတ်ခွလွှချင်းနေနဲ့နားလဲ့မှုတွေနဲ့ကျွန်တော်တို့လုံနိုင်မှုတို့ပါတယ်ဆိုတော့ဒီမှာဆိုလို့ရှိရင်เนาะကျွန်တော်တို့ကရင်တိုင်းသားခေါင်းဆောင်တွေကချင်တိုင်းသားခေါင်းဆောင်တွေเนาะကျွန်တော်တို့အများကြီးအများကြီးကျေးဇူးတင်တယ်ဆိုတော့ခွဲချပြီးတော့လည်းမြင်တယ်လीเนาะခွဲချပြီးတော့လည်းမြင်တယ်เนาะအရှိလဲကြီးတယ်เนาะအရှိလဲကြီးတယ် ရန်သူ ਨੇ မိစေကိုလဲခွဲချပြီးတည်နော်ဆိုတော့မြေပြန့်ငါနော်ဘိုအဆွေရကမှာခဲ့တာရှိတယ်ဒါတွေကိုလဲခွဲချမြင်ပြီးတော့တီးခန့်ပြီးတော့တော်လဟင်းမှာရန်သူကိုတိုက်တဲ့နေရမယ်နော်ပြန်ပြီးတော့ကိုယ့်တွေကိုပြန်ပြီးတော့လက်ခံထားတယ်နောက်တစ်ခါကြာတော့ပြန်ပြီးတော့စစ်တန်းတန်းတွေလဲပြီးတယ်လက်နက်တွေလဲထောက်กันပြီးတယ်နေရာတွေလဲပြီးတယ်ဒါကြောင့်မလို့အခုနောက်ဆုံးကြာတော့နော်စစ်မြေပြင်မှာဖြေးရ ဒီလိုမျိုးဒိုင်ရနာဂေါဆောင်ကြီးရဲ့စိတ်ဓာတ်နဲ့လှုပ်ဆောင်နိုင်မှုကကျွန်တော်တို့မြန်မာပြည်ကြီးရဲ့ဖက်ဒရယ်ဒီမိုကရေစီပြောင်းစုကြည့်တီထောင်နေနေရမယ်တကယ်ကိုဂျେဆုကအကြီးရှိပါလေနောက်တစ်ချိန်ကျွန်တော်တို့တိုင်းပြည်ကြီးကိုနော်တကယ်ကိုတီထောင်နိုင်ကြပြီဆိုလို့ရှိရင်ဒီဂျେဆုတရားတွေဒီဟာတွေကကျွန်တော်တို့ခေတ်ဆဆလူငယ်တကူပြန်ပြီးတော့နော်မျိုးစစ်ချပေးရမယ်နော်ចောင်းစားရဒီမှာ填ပေးရမယ် listen gambido ကျွန်တော်တို့ဒီလိုစိတ်သက်နေဒီလိုလှုပ်ဆောင်နိုင်မှု၄ကိုကျွန်တော်တို့ပြောထောင်ပြနေရမယ်เนาะကျွန်တော်ဒါကတိတ်အရေးကြီးပါတယ်ဆိုတော့နောက်တစ်ချိန်မှာကျွန်တော်တို့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုကြီးတည်ထောင်တဲ့အခါမှာမယ်เนาะဒီတိုင်းဒလနဲ့ဂိုင်ဖွဲ့အသီးသီးဆိုရင်လည်းကျွန်တော်အရင်လဲဆိုရင်တယောက်တည်းအမြင်နဲ့လက်နက်ကကိုတိုင်းနိုင်ငံခါရမှာပါเนาะအဲ့ဒါကိုလက်ခံပါတယ်ကိုဒေသာအသီးသီးပါကိုယ့်ရဲ့လက်နက်ကဂျက်ဖွဲ့နဲ့ကိုတိုင်းအုတ်ချုပ်ပြစ်စနစ်တွေနဲ့เนาะ နာရကကြတော့ကျွန်တော်တို့ဖက်ဒရမှာဆိုလို့ရှိရင်လေကိုတီသာရတဲ့အခွန်ခွဲဝေသုံးစွဲမှုတယန်ဇဒခွဲဝေသုံးစွဲမှုဒါတွေကအစကျွန်တော်တို့ကသတိချာချာကိုလုံးဝနှိမ့်တမ်းမှုမရှိအောင်လွတ်ကြရမှာဖြစ်ပါတယ်နော်ဒါလေးကိုကျွန်တော်တင်ပြခြင်း ਨੇ ဆိုတော့ကျွန်တော်တို့ကနော်စစ်တိုက်တဲ့နေရမယ့်ကျွန်တော်လက်နဲ့ရှိမှတက်ရမှာဖြစ်တဲ့အခါကြတော့နော်ဂျာရင်မှာအခါကျွန်တော်တို့ကဂျာအေးသူမေရိုက်ဖြစ်နေလို့မဖြစ်ဘူးနော် যায় ตูเมยย้ายผิดดิโล so, ่มันผิดปูโซระกะจါတော့လက်낵ကတော့လိုကြတာတော့အမှန်ပဲဗျာเนาะအမှန်ပဲဆိုတော့အမှန်ပဲဆိုတဲ့အခါကြတော့ကျွန်တော်တို့ဒီလက်낵ကိုတော့အများဆုံးပါဗျာလုတ်ပေးနိုင်ဖို့လိုတာပေါ့အဲ့မှလည်းကျွန်တော်တို့ကဗျာတကယ်လုတ်နေတဲ့အဖွဲ့စည်းတွေဗျာဘယ်နေရာမှာဘယ်သေးသားမှာဘာတူကလုတ်တယ်ဆိုတာကကျွန်တော်တို့ကတိနေတာပဲအချင်းချင်းမှာเนาะဘယ်ဘွဲကလုတ်တယ်ဘယ်ဖွဲ့ကတော့လုတ်တယ် ဒါအချင်းချင်းတိနေတာပဲစုံစမ်းလို့လည်းရနေတာပဲเนาะဒါတွေကိုကျွန်တော်တို့ကဒီဥဆောင်ဖွဲစည်းတွေကတော့ဒါကဘယ်ကြက်ကိုလက်လမ်းမိအောင်လုတ်ပြီးတော့လုတ်ဆောင်ပြနေမှုလူတွေလုတ်ဖို့လဲလူတွေเนาะမြို့ပြတွေမှာကျွန်တော်တို့တိုက်ပွဲတွေခေါ်ဆောင်မှုတို့လကောက်ကျွန်တော်တို့အခုတော်လိုင်းရေးတိုက်စစ်တွေเนาะအချိန်မကျဘော့เนาะအောက်ဘွဲတွေစက်ထိန်းနိုင်မှုဒီတဲ့အပြင်တော်လိုင်းအချိန်မြင့်မှုဆိုတဲ့နေရံပဲ နော်ကျွန်တော်တို့တွေကတကယ်ခုပြောတာဗျဟုတ်လားကျွန်တော်တို့လိုအပ်နေတာကတော့လက်နက်ပဲเนาะဒါကတော်လည်းရေးတယ်မှာမြေပြင်မှာတစ်သက်ဝန်လုတ်ဆောင်နေတဲ့လူတိုင်းကပြောနိုင်မယ်ကိစ္စဖြစ်ပါတယ်ဆိုတော့ဒီလိုရဖို့ကတော့ဗျာကျွန်တော်တို့ဒါနှီးပေါင်းစုံနဲ့ကိုကိုတိုင်လဲစ조사ပါတယ်เนาะ조사ပါတယ်နောက်ဥဆောင်ဖွဲ့စည်းနေနေကတော့ကျွန်တော်တို့ဖြည့်စည်းပေးလာမယ်နေကိုကျွန်တော်တို့ကိုတိုင်လဲအကုန်လုံးကမျော်လင့်နေပါတယ် နော်ဒါကကျွန်တော်ထပ်လောင်းပြီးတော့တင်ပြခြင်းပါနော်ဆိုတော့ကျွန်တော်တို့ရန်ကုန်မန်းတလေးကျွန်တော်တို့ပြီးသူတွေအကုန်လုံးベッドမှာ twinbed အိပ်ဖို့လိုတယ်နော်ကျွန်တော်တို့လှုပ်နိုင်တဲ့အပိုင်းကနေပြီးတော့နော်လှုပ်နိုင်တဲ့အပိုင်းကနေပြီးတော့လုကြဖို့လိုတယ်နော်ကျွန်တော်တို့တွေကလောလောဆည်ပြား၄ခီကိုမှသိနေနေဖြစ်နေတယ်ပြီးသူတွေစပေးရှောင်းနေရတယ်ကိုကြားဒီလူတွေတတ်တဲ့ဆုံးရှုံးပြီးတော့ဘဝတွေပြတ်နေကြတယ်ဆိုတာကိုကျွန်တော်ရေးလက်ပြ ကျွန်တော်တို့လုံမှုလို့ရနော်ကျွန်တော်တို့လူရည်ရများတော့ရောနော်ထွက်ပြီးတော့အကုန်လုံးပေါ့နော်လက်လေးသုံးချောင်းထောင်ယုံနေတော့ကျွန်တော်တို့ကဒါကပြီးသွားလို့မရဘူးကျွန်တော်တို့ေဆိုခဲ့တဲ့အဓိဋ္ဌာန်ကြီးသစ္စာတည်းနော်တန်ထိုက်ချန်ကြီးဒါတွေကဘယ်တော့မှပြွေးမအေးသွားဘူးဆိုတဲ့ဟာအဲ့ဒါကကျွန်တော်တို့ဘယ်အရာမှမဆိုပြနော်လှုပ်ဆောင်တဲ့နေရာမှာကျွန်တော်တို့ဒီရှာမီခဲ့တဲ့လုံနိုင်လို့လူတယ်နော် ကျွန်တော်တို့မြန်မာလူမျိုးကြီးမြမားတွေဒီနော်ကောက်ရိုးမီမဟုတ်ဘူးရှာမိကဲ့သူတညင်းညီတညင်းတညင်းနဲ့လောင်နေပို့လိုတယ်အဲ့လိုမျိုးတညင်းညင်းနဲ့လုံနိုင်နေပို့လိုတယ်နော်ကျွန်တော်တို့အနောက်တိုင်းသားတွေဟုတ်ကြီးကြည်လိုက်တို့ဒီလှုပ်ပြီဆိုလို့ရှိရင်တကယ်ကိုတဆိုင်မမလုတ်တယ်ပလန်နဲ့လုတ်တယ်အဲ့ပလန်ကိုရောက်အောင်သွားတယ်တနေ့ကိုခြေတလန့်တော့ရောက်အောင်သွားတယ်နော် အလောနီနဲ့ရအောင်သွားပြီးတော့အောင်မြင်အောင်လုပ်တယ်ဆိုတော့ကျွန်တော်တို့မြန်မာပြည်ကလည်းထုံနီးတူစွာပဲလုံနိုင်နေလုံမဲ့လူတွေဖြစ်တယ်ဆိုတော့ကိုကျွန်တော်တို့နေ့စဉ်သက်တည်ပြဖို့လုပ်တယ်နော်ကျွန်တော်တို့ကြီးမနိုင်မှနော်ကျွန်တော်တို့တော်လိုင်းသူရဲကောင်းတွေကောင်းတဲ့တိုက်ခိုက်ခန်းရတယ်ပြည်သူတွေသွေးဆူသွားတယ်နော်ဒီပွဲမှာမိရှိုခံလိုက်ရတဲ့ရွာသားတွေသွေးဆူသွားတယ်နော်နောက်တစ်ခါကျတော့ကျွန်တော်တို့ ဒီအနိမနော်အသက်ခရရဲဆူလိုက်ပြလိုက်တွေးစုသွားတယ်မြမပလာဇာမှာလုံချုံရင်းရိုက်တယ်တွေးစုသွားတယ်ကျွန်တော်ကအဲ့လိုမျိုးခဏလေးတွေးဆပြုံးနေမရပါဘူးရေရှည်ဒီဇိုင်းမမတ်ကိုတကယ်ကိုတ ഞ്ഞി ဤတောက်လိုက်နေတဲ့ရှာမီခဲကတုဒေါ့လျှောက်ကိုလုံးဝကိုရီမန်းချက်ကိုမအောင်မချင်းမရောက်မချင်းကိုအားလုံးကဒီလိုပါဝင်နိုင်နေပြီတော့ ลุกซอมนี่จับบ่ลุบาเลยอะตอจันเราญุบเปะมาเนาะจันเราปีตุดิเนาะอุทธุตรียางกุมังตะเลเน่ปิรอญุบเปะท้ายบ่เปะเนาะปีตุดิ่เปาะเนาะอ้าลุงกะจันเราลุบลุย่าดาบ่ใช่ตะเลลุบลุย่าดากูจันเราลุบจับบ่ลุบาเลยสอปรมาสงเส้นกะรอจันเรางวยเจ้อาภิ60บัดดาไซเจ้อาภิกุญญีดาดาปรมาสงเส้น နော်ဆက်ရအဖြစ်ကျွန်တော်တို့အများကြီးစိတ်သက်ခွန်အားတွေပေးလို့ရတယ်။ဥမစုပြဟူတော်တဲ့မှာကျွန်တော်တို့ရဲ့သူရဲကောင်းတွေရဲ့ဒိတ်ပွဲဝင်နေတယ်။ကရင်မဖြစ်ဖြစ်ကရင်နီမဖြစ်ဖြစ်ရှမ်းမဖြစ်ဖြစ်ကိုဒရင်သားတွေကဘုရားတွေပြတ်ပြီးတော့စစ်ပေးရှောင်နေတဲ့အချိန်မှာနော်ကျွန်တော်တို့အတွက်ဒိတ်ပွဲဝင်ပြီးတော့အသိခံနေတဲ့တို့တို့ကအာမနာဘဲနေနော်ကျွန်တော်တို့တွေက ไลน์ပေါ်မှာဗျာအ ਨੇ ဆုံးနော်ကိုယ်နဲ့မဆိုင်သူလို့ပုံနေနဲ့တင်ပြီးတော့ရန်သူအပိလုံးမလားဒါကမလို့သိမှာအောင်အသက်ကလေးကမလို့သိမှုလို့ကျွန်တော်ထင်တယ်ဒါပထမချက်ဒါစိတ်ချက်ဒုတိယချက်ကရန်သူ ਨੇ ပတ်သက်တဲ့သတင်းนี่ကျွန်တော်တို့ဝိုင်းရှယ်လို့ရတယ်ရန်သူ ਨੇ ပတ်သက်လို့လောက်ကောက်တယ်ဝိုင်းပြီးဖော်ထုတ်လို့ရတယ်ရန်သူတွေခုနကလေတက်ကလေမောင်းတဲ့កောင်းလေအမြောက်တက်ကកောင်းလေ ေမန်ရှိတလေရှားပြီတော့ပရမတ်ဆုံးအဆင့်ကျွန်တော်တို့ဒါတင်ပြေးလို့ရတယ်ဒုတိယအဆင့်ခြေမုံးလို့ရအဲ့ဒါအဓိကအရာပဲကိုတာဝင်ကိုယူကြပုံပဲလို့ပါတယ်နော်ကျွန်တော်တို့ဒီအရေးတော့ဘုံကြီးမှာပြီးသူတွေထွက်လာလဲဆိုတာကနော်ပြီးသူတွေထွက်လာလဲဆိုတာကနော်ကျွန်တော်တို့တွေထွက်လာတယ်ပြီးသူတွေထွက်လာလဲဆိုတာကဘာကြောင့်ထွက်လာတလေဒီမတရားမှုကိုမခံနိုင်လို့ စစ်ုံရံအောက်ကိုရောက်မဆိုးလို့ဆိုတော့ဒီဟာကိုကျွန်တော်တို့ကရွေချက်ဥတီချက်လုံးဝပြတ်သွားလို့မရပါဘူးဆိုတော့မရောက်မချင်းကိုကျွန်တော်တို့ကသွားကြမှာဖြစ်ပါလေဒီလိုသွားတဲ့နေရမေတစ်ခါတည်းရမှာကျွန်တော်တို့မုံတိုင်းနဲ့ဖြစ်ရမယ်ဒီနေ့စိုးရတဲ့မုံတိုင်းကြီးလာလိုက်မယ်ကျွန်တော်ဆက်ပြီးတော့ကျွန်တော်တင်ပြချင်ပါတယ်နော်မြန်မာပြည်ဖက်ဒရယ်ဒီမိုကရေစီရဖို့လို့အတော့ ไซโคลนนากิสเกะโตပြင်းထန်တော့မုံတိုင်းကြီး၄မြေပြန့်ဒေဒရန်ကုန်မန္တလေးတွေမှာเนาะအဲ့ဒီဒေဒတွေမှာတကယ်ကိုတိုက်ခတ်လာဦးမှာပါအဲ့လိုမတိုက်ခိုက်ဖို့ဆိုလို့ရှိရင်เนาะစစ်ခွေးတွေကကလူမျက်မောင်းနဲ့ကောင်လေခုတ်ပက်ကူပါလာဖို့လို့လေเนาะကကစစ်ခွေးတွေလူလူအသည့်တရားရှိလာဖို့လို့ ဒီစကွဲရီကနော်အရိုးကြိုက်နေသူွေကောက်ရုပ်ပုံဆောက်နေသူွေကျွန်တော်ခုနကစိုက်ကလုံးနာဂစ်ကသို့ပြင်းထန်တော့မုံတိုင်းကြီးတွေကမြေပြန့်ဒိသားတွေမှာမလွဲအိတ်ကရောက်လာမှာဘာကြောင့်ကျွန်တော်တို့ကဒီကောင်းတွေကိုရအောင်စီးရင်းနဲ့တိုက်ထောက်ရမှာဖြစ်တဲ့အတွက်ဒါတွေကပြင်းထန်မှုဖြစ်မှာဒါတွေကိုကျွန်တော်အသိပွင့်တင်ကြရချက် သူတို့ကလောလောဆယ်ကိုမျိုးစီရှင်းမှာမမြင်ရလို့เนาะသူဤတော့လို့မရပါဘူးเนาะကျွန်တော်တို့တကယ်ကိုဖြစ်နေတယ်ဒေသအသီးသီးမှာလည်းဖြစ်နေတယ်မြို့ပြတွေပေါ်ကမလွဲဧကရောက်ကူရောက်လာမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ပြည်သူတွေကျွန်တော်ကြိုပြီးတော့တင်ပြထားခြင်းတားကเนาะကြိုပြီးတင်ပြထားခြင်းတားကရန်ကုန်မြို့ကဘုံချင်းဘာလို့လဲ ရန်ကုန်မြို့ပေါ်မှာစစ်ခွေးတွေနဲ့ကိုရီနဲ့သူတင်းကိုတင်းတိုက်ကြပြီဆိုဘာလို့မလဲ။ဒါလေးကိုစဉ်းစားစီကြည်တယ်။နော်စစ်ခွေးတွေကကျွန်တော်ထက်ပြီးတော့တင်ပြပါမယ်။လင်းမြန်နဲ့ဘုံချက်မှာအမြောင်နဲ့ပြစ်မှာ။နော်လောက်မှာပဲ။ကျွန်တော်တိုင်းတာညီကိုမောင်နှမတွေထဲဆက်မှာလောက်တယ်။မြမဘီအလေဘိုင်းမှာလောက်တယ်။တို့တို့ကတော့လောက်မှာပဲ။ အဲ့တော့ကိုရီကလေအဲ့တော့ဒီကောင်ဒီကိုကြိုပြီးတော့စုံးမထားနိုင်ဘူးလိုပါလေဗျအဲ့တော့လောလောဆယ်ကျွန်တော်နားလေရင်เนาะမြို့ပြပြောက်ကြားတွေရောเนาะကျွန်တော်တို့ပြည်သူတွေရောပေါ့နော်နောက်တချို့ဒေသဆိုင်ရာကကွယ်အဖွဲ့ငွေ <li> ရှိတယ်လက်နက်မရှိဘူးပြောက်ကြားတဖွဲ့ငွေ <li> ရှိတယ်ကျွန်တော်ဒီနေရာကနေခွန်အားပေးခြင်းပါလေเนาะခြေတန်းလုံအောင်နေပါရန်သူကကိုမသိအောင်နေပါ ปีโคบาลุรุยะตะเล่สุดากูเลุบบาอ้าลงกะเด็ดๆๆเล่นี่ลุบตันขึ้นชิยเยตะซัดชิงกะมย่าล่ะยิตะมุฏฐิยาจีဖြစ်တယ်สรุปမြန်မာပြည်ရန်ကုန်မြို့မှာလူ၏ခေါင်းတန်းရှိတယ်တိတ် जा रे ရန်ကုန်မြို့မှာခေါင်းတန်းမှာစစ်ခွေးတွေကိုထောက်กันနေកោဘာမှမရှိဘူးတန်းမဖြစ်อยู่တိတ် जा रे လောကတန်းမဖြစ်อยู่အဲ့ဒါကတော့ အမေကံသိကြရတယ်ဟုတ်ပြီစစ်ခွေးတွေကနော်ရန်ကုန်ပဲကျွန်တော်ကုတ်ကွက်လေးပြောပြတာနော်လက်နဲ့နဲ့ဒလနဲ့အာနာနဲ့လောလောဆယ်လုတ်ပြီဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ဂျန်နဲ့ပီသူခေါနဲ့သန်းကခေါနဲ့သန်းကကျွန်တော်တို့ ပါဂျာဘူးလိုပါတယ်တိကြတခုကလက်နက်တွေတကယ်ကိုရလာပြီးဆိုရင်เนาะအကုန်လုံးအယောက်ချင်းစီတိုင်းကိုတက်စင်ပြေးရမှာပါဒါအမှန်တရားပါเนาะဒါအမှန်တရားပါเนาะဆိုတော့အဖွဲစည်းအတ္တိဒီခလဲလက်နက်တွေကိုယ်တိုင်ထုတ်နိုင်နေဖို့စ조사နေပါတယ်เนาะဒါတချို့ထုတ်နိုင်နေအဖွဲတွေလည်းရှိနေ နော်အဲ့ဒါကအမှန်ပါဆိုတော့ကျွန်တော်တို့လလုံးစင်မြို့ပြတွေမှာကျွန်တော်တို့ဘာလို့လုပ်လို့ရမှာလဲလို့ပါခေါနဲ့တန်းရှိတယ်ဗျာနော်လုပ်လို့ရတာကိုကျွန်တော်တို့စဉ်းစားပြီးလုံနိုင်ဖို့လိုတယ်ဆိုတော့ပြီးသူခေါနဲ့တန်းရဲ့အုံနှောင်း ਨੇ စဉ်းစားပြီးလောက်ကြဖို့လိုတယ်အဲ့လိုလောက်တဲ့နေရမယ်ပြီးသူတဲ့ပြမတ်ဆုံးဗျာလုပ်လို့ရတာကမြမပလာဇာကိုဘွိုင်းကောက်လောက်တယ်တပိတ်မှောက်တယ်ဆိုရင်ပြက်ပြက်တာတာ တို့ရဲ့စီးပွားရေးကြီးပြက်ကျတော့ဘယ်တော့မှလက်မကြည့်နဲ့ကျွန်တော်တို့မြန်မာတွေအဲ့လိုစိတ်ချပြက်သားဘူးလို့ပဲဟင်းဆိုလက်မကြည့်၊လုံးဝလက်မကြည့်နဲ့စကောင့်စီရှိကိုငွေရောက်စေတဲ့ဒန်ကိုစီဆိုင်စီမထက်ဘူးဆိုလုံးဝမထဲနဲ့မြန်မာပီယာကိုသပိတ်မှောက်တယ်ဆိုလုံးဝမတောင်းနဲ့ လေเนပြည့်တဲ့သူမိသားစုကိုစံနမူနာနဲ့ပြပြလိုက်ပါတဲ့ဒီကောင်းတွေလောက်ရဲတော့မှာမဟုတ်ဘူးတဲ့အဲ့တော့ဒါပြသူတွေကပြသူအတန်ပေါ့နော်ဆိုတော့ဒါပြသူတွေစဉ်းစားပါလေရင်မူးတွေမြန်မာပြီးမှဘာမှမရှိနေနေလေးနော်ဆိုတော့ဒီကောင်းတွေဘယ်နှကောင်းရှိတယ်လဲအဲ့တော့ကိုရက်ခွက်အတီတီမှာကျွန်တော်လမ်းနေမှာအတိပါတယ်ဗျနော် ဘေအိမ်ကဘုဓ္ဓသားကတော့ခြေလက်မှာရှိတယ်ဘေအိမ်ကဘေកောင်ကတော့ရေ댓မှာရှိတယ်ဘေအိမ်ကဘုဓ္ဓသားကတော့အမြောက်댓ကဘေအိမ်မှာဘုဓ္ဓသားကတော့လေ댓ကသိပါလေဗျเนาะရန်ကုန်မှာစစ်တပ်ထောက်ကမ်းတာတသိမ့်မဟုတ်ဘူးတပေါင်းတောင်မမြတ်နေသောတော်ရန်ကုန်မှာလောလောဆယ်တို့ဘာလုံနေလဲဆိုတော့ရှိနေလက်နဲ့နည်းဖြဲချက်ပြီးတော့လုံတယ်ဆိုတော့ကောပီစုကိန်းမှာ တနေ့မရှိတဲ့အခါကြတော့နော်နောက်ရက်ကကြတော့လလလလလမရှိတဲ့အခါကြတော့နော်ရန်ကုန်မှာကတင်တလို့တိုက်ပွဲဖောက်လို့မရဘူးဆိုတော့ကျွန်တော်ဒီနေရာကနေတရားဝင်တင်ပြခြင်းတယ်နော် energy အစိုးရကနော်တင်ပြခြင်းတယ်ရန်ကုန်မှာဖြစ်ဖြစ်မန္တလေးမှာဖြစ်ဖြစ်မျိုးပြဗောက်ချာတွေရှိပါတယ်နော် ဒီရံုံမှာရှိတဲ့မြုပ်ပြပြောက်ချာဖြစ်ဖြစ်မင်္ဂလေးမှာရှိတဲ့မြုပ်ပြပြောက်ချာဖြစ်ဖြစ်ခြေတန်ရံလုံးမှာရှိရဲ့เนาะဆိုတော့ပတ်စံလေအများကြီးမကြောက်เนาะတိုက်ရိုက်လုတ်ပေးလို့ရပါလေလမ်းကြောင်သက်သွေးလမ်းကြောင်ဒီဖွင့်ပေးပါအဲ့တော့အဲ့ရံကုန်ရဲ့တိုက်ွက်တွေကဖော်လို့ရကိုရစေရမယ်เนาะ ကျွန်တော်တို့တင်ပြခြင်းလေရကိုရစီရမယ်။နော်မန္တလေးရောနော်ပေါ်လို့ရကိုရတယ်။ဆိုတော့ကျွန်တော်တို့အရှိတ်ပိုင်းပေါ့ဗျာ။မြို့ပြပျောက်ကြားအရှိတ်ပိုင်းမှာကျွန်တော်တို့ပြီးခဲ့တဲ့လအဒီမှာကဘဟုတ်ချုပ်ကြိုင်မှုစနစ်နဲ့သွားတယ်လို့ပြောရမှာလားပဲ။နော်ဒါမှမဟုတ်ရှင် energy ကိုယ်စလေခြောက်ကိုင်မှုเนี่ยตွားได้เบပြောอ่ะมะฉันไม่ပြောตัดตรงสรอกกาเดบะอติทิมาฉันยันกูก็ก็เลยไปပြောอ่ะเนาะเดธอติทิมาရှိတယ်เนาะမျိုးပြပျောက် जा အများစုကလက်နှမရစရောလက်နှတ်ကိုဒီညแท้မှာถားได้ခါจ้ะတော့บาဖြစ်တော့လဲสรอกยันกูก็ตีตွားတော့อกုံย่าတော့บ่เนาะเจนน่ะတကယ်လုံနိုင်เนี่ยအဖွဲดิ လည်းနဲ့မရလိုက်တော့ဘူးဟောဒါริกาတကယ်လက်တွေ့မြေပြင်ဤခြားတွေနော်ဆိုတော့쟤네အဖွဲ့အသည်းကြီးကလောက်ဖို့စ조사နေတာပဲဤပေါ့စုံနေ조사နေတယ်နော်အဲ့ဒါတော့အမှန်ပဲ조사နေတယ်ဒါပေမဲ့ဒီမြို့ပြဒေတာရန်ကုန်ဆိုတာကကျွန်တော်ဒီနေရာကနေတင်ပြခြင်းလေနော်ရန်ကုန်ကျွန်တော်တို့တော်လည်းဘက်ကကြက်သွားလို့မရဘူးရန်ကုန်ငြိမ်သွားလို့မရကျွန်တော်ဒါလေးကိုတင်ပြခြင်း နော်ဆိုတော့ရန်ကုန်မှာကျွန်တော်မျိုးပြပြောက်ကြားတွေကရန်သူတွေကိုကောင်းကောင်းချိတ်ချောက်လိုရတယ်ကောင်းကောင်းသိငင်းလိုရတယ်အဲ့တော့ဒီဘက်ကလူတွေလေးရှိပါတယ်နော်တေပြရစီတက်ပြရစီဆိုပြီးတော့ကျွန်တော်အခုဒီ live ကနေလေတရားဝင်ကျွန်တော်ကြေညာတယ်တင်ပြတယ်နော်ဆိုတော့ဒါတော့လည်းကျွန်တော်တင်ပြခြင်းနဲ့ဆိုတော့ကျွန်တော်စိတ်ဆက်ဆောင်ရွက်လို့ ရပလိုတယ်ကျွန်တော်ဒီလိုပဲကျွန်တော်ပြောချင်တယ်เนาะကျွန်တော်ဒီလိုပဲပုပွေလေးလေးပြောချင်တယ်ဆိုတော့ကျွန်တော်တို့ခါရန်သူစစ်ခွေးတွေကိုအကုန်လုံးအစိတ်ាច់ရှစ်လို့တိုက်နေကြတာရအောင်ချိန်မုံးပါเนาะကျွန်တော်တို့အချင်းချင်းကတွေးကတော့ဘယ်တော့မှမကွဲဘူးတောတော့ပုပွေလေးလေးပြောမယ်ပုပွေလေးလေးလှုပ်ရှားရှိတာကိုကျွန်တော်တို့လှုပ်မယ်ရန်သူကိုကျွန်တော်တို့ချိန်မုံးမယ်အဲ့တော့ကျွန်တော်တို့ခੁနာဘီသူတွေရန်ကောမှာ9တန်းလောက်ရှိတယ်ဗျာအဲ့ဒီ9တန်းလောက်ကသာကျွန်တော်တို့ ကော့တောင်းဝင်ကိုကြည့်မယ်ကော့တောင်းဝင်ကိုယူမယ်ဆိုရင်ခေအိကအညာကြီးရောက်တယ်ကျွန်တော်ရန်ကုန်တပြုတ်တဲ့ကူကွက်ပြီးပြောတာခေါဏတန်းရှိတယ်ဗျစစ်ခွေးနဲ့ပတ်သက်တဲ့ဆိုင်ကိုတဲ့ဘိမ့်မောက်တယ်ဆိုလုံးဝတဲ့ဘိမ့်မောက်မယ်နော်စစ်ခွေးရဲ့ထွက်ကုန်တွေတဲ့ဘိမ့်မောက်မယ်ဆိုလုံးဝတဲ့ဘိမ့်မောက်မယ်စစ်ခွေးနဲ့ပတ်သက်တဲ့ဟာတွေကိုလုံးဝမပတ်သက်ဘူးဆိုလုံးဝမပတ်သက်ဘူးနော် အဲ့တော့နီးနေကျွန်တော်တို့ကပြက်ပြက်တသာရန်သာစီချဖို့လွယ်။နော်အဲ့တော့ကိုကျွန်တော်တပြကြတယ်။နော်ဆိုတော့မြမပြီယာမတော့ဘူးဆိုလုံးဝမတော့ပါနဲ့။အခုဆိုရင်ကျွန်တော်တရင်ကြလိုက်တယ်။မြမပြီယာရောင်းတာအားကြကြလို့နော်ဘော်ဒါပြီယာဆိုလားပြောင်းထုတ်တယ်ဆိုပြီးတွေ့လိုက်တယ်။ဟုတ်လားမသိဘူးအတီးပြုတ်ပေပါနော်ပြီသူတွေ။ဆိုတော့တို့တော့ကလင်ကချစ်လီးပေါင်းစုံ ਨੇ လုပ်နေပါပဲ။နော်ကျွန်တော်တို့ဒီဒီကောင်းတွေကိုမဖြုတ်ချနိုင်တည်း၍ ကျွန်တော်တို့ဒီတသက်လုံးစစ်ချွန်ဖြစ်သွားမှဖြစ်တယ်နော်ကျွန်တော်ရဲ့အိမ်တကားဝကိုရန်သူရဲ့သေမင်းကတကားလာခောက်လိုက်မြေဒီနေ့ကိုအလဲမဟုတ်သေးလဲနောက်နေ့ကိုအလဲဖြစ်လာလိမ့်မြေအဲ့ဒါကပြည်သူတွေအကုန်လုံးကိုကျွန်တော်တင်ပြနေတာဖြစ်တယ်နော်ဆိုတော့ကကျွန်တော်တို့ကအမဲလိုက်ရမယ့်အလှစစ်ခွေးအရိုးကြိုက်နေသူတို့အတိုင်းဝိုင်းနေကိုအမဲလိုက်ရမယ့်ကလေ ကျွန်တော်တို့ပီသူတွေเนาะຫນီးပေါင်းစုံ ਨੇ ဒီကောင်းတွေကိုကျွန်တော်တို့စုံးမလို့ရတယ်။ဒါလေးကိုကျွန်တော်တင်ပြချက်เนาะဘွိုင်းကောက်လောက်လို့ဆိုကျွန်တော်တို့ပြည့်ပြည့်သွားသွားလောက်ပါ။လုံ့ဝတ်မသွုံးမှုဆိုလုံ့ဝတ်မသွုံးပါနဲ့။မြန်မာပြည်အမရောင်းမှုဆိုလုံ့ဝတ်မရောင်းပါနဲ့။ရပ်ရူပီမရောင်းမှုဆိုလုံ့ဝတ်မရောင်းပါနဲ့။ဒီလိုຫນီးအဖြစ်ကျွန်တော်ရဲ့ပီသူတွေစိတ်ဓာတ်ကိုเนาะကျွန်တော်တို့တတ်သိပြကြအောင်เนาะဟုတ်ကဲ့ကျွန်တော်တို့ပီသူတွေကပါ ဝိုင်းမချွာဘူးဆိုရင်မြို့ပြပြကြဒီလောက်ရတာပိုခတ်လာလိမ့်မယ်။เนาะမြို့ပြရဒီမှာကကသပိတ်မောက်တွေလူငယ်တွေကျွန်တော်ဘီသူတွေကဝိုင်းမကူညီဘူးဆိုရင်ဝိုင်းမကာခွေဘူးဆိုရင်လောက်ရတာပိုချက်လာလိမ့်မယ်။ဒီနေ့အမယ်တချို့ကเนาะပြောနိုင်ရှိလိမ့်မယ်။เนาะအဲ့လိုမျိုးဟိုစန္ဒပြသပိတ်မောက်ဘွဲတွေလူသေးလူလားလိုတာပေါ့လောက်နေတဲ့လူတွေဒီတကယ်ကိုတတ္တိအရှိဆုံး tụi ye tao lu cho nó chi chú chiến nè nhóp bẹp bọ giá sở ra t ณะ sĩ đi đi เนาะ lần đẻ mà mà cản đán ai nó mà chúng nó lần đẻ lý đi chúng nó có chạt bí rồi kíp bí rồi chúng nó cúi vào phió đà เนาะ ca quê đắt quẻ đi đi sở lại ở lu về t ณะ cản miếng sở ra đi sanh bạ đệ kháo sọng đi cháu đà đi sở ra cả bà lận mà mà bao ư เนาะ yin cọt bí rồi o lan đe o bi thọa à ပီသူတွေကိုသွေးမအေးစေကျွန်တို့ပါလာစေခြင်းလို့ဆမ့်ခြင်းတွေဆိုတာကိုပြခြင်းလိ आ, ု့ကျွန်တော်ဒါကိုပူပေါင်းနိုင်မှုလို့တွေဖြစ်နိုင်လို့ရှင့်ပီသူတွေပြန်ပြီးတော့တကယ်ကိုလာဇန်ပိုင်းတော့လို့ဖေဗူဝါရီလာဇန်ပိုင်းတော့လို့မတ်တော့လို့တကယ်ကိုအင်အားတွေနဲ့ပါလာဖို့လို့တွေဒီကောင်းတွေမှာအင်အားမရှိတော့ဘူးဒါပြအခုကျွန်တော်တို့တွေအာသကြာကဇန်ဝါရီဖေဗူဝါရီမတ်လောက်ကာနေမတူတော့တာက တဲ့ဂျန်တော့ဗိုင်းကြရမြို့ပြတွေမှာကျွန်တော်ခုကာွယ်ပြီးမြို့ပြပြောက်ကြသူရဲကောင်းတွေရှိနေပြီတင်းနှင်းစင်းနေအများကြီးပဲเนาะအခုလောစက်တွားကြည့်လိုက်လူငယ်လူရွယ်လူလတ်လူကြီးကြီးကြီးလားအများစုကတင်းနှင်းစင်းပြီးသားတွေဖြစ်ကုန်ပြီเนาะအများစုကကိုဘကူကြည်ထားတယ်ဖတ်ထားတယ်ကိုဘကူတင်ထားတယ်အဲ့လိုຫນီးအဖြစ်စိတ်သက်တွေနဲ့လုံနေတဲ့လူတွေကြီးပဲဆိုတော့ ဒီချိန်မှာကျွန်တော်ပြည်သူတွေကိုအလွဲတကူနဲ့လာပြီတော့အင်အားတော့များများရှိမှာဆွေးလုံးလည်းမရတော့ဘူးနောက်တစ်ချက်ကြီးမနိုင်မှာလုတ်သွားတဲ့ကိစ္စโอเคအဲ့လိုလုတ်သွားတဲ့ကိစ္စမျိုးတွေလုံးလို့မရအောင်ကကျွန်တော်မြို့ပြတောက်ကြတွေကလက်နေရှိလို့ရှိရင်အဲ့လက်နေเนี่ยကျွန်တော်တို့အကာအကွယ်ပေးလို့ရတယ်နော်ကျွန်တော်ရဲ့ကျွန်တော်ရဲ့ပြည်သူရဲ့အာဏာဇက်ကို ရန်ကုန်မှာတိောက်လို့ရတယ်ရန်ကုန်ဒီကျွန်တော်တို့တကယ်ကိုမဟာပြွာမြောက်ရန်ရေးပါပဲเนาะဆိုတော့ပြည်သူတွေအားလုံးကအဲ့ဒီဟာကိုကျွန်တော်တို့ပူပန့်ပါဝင်နိုင်မှုလို့ပါတယ်เนาะနောက်တစ်ခုကျွန်တော်အရေးကြီးတဲ့သတင်းလေးတစ်ခုเนาะကျွန်တော်ပြည်သူတွေကိုတပြကြချက်เนาะဒီပုတ်ကူပေါ့เนาะတွတ်ပြထားတာကျွန်တော်နေ့စဉ်ကြည့်ကြည့်လိုက်เนาะမေးအောင်လိုင်းစစ်ခွေးတက်ဒီကတက်တိုင်းဆုံးနေတယ်တက်တိုင်းပြတ်နေ ခွေးပြေးဝက်ပြေးသေပြီးတော့ခွေးပြေးဝက်ပြေးပြေးနေရတယ်ဒါကြောင့်မလို့တို့တို့တရင်လိုက်ပြုတ်နေဆိုတာအမှန်တရားတွေเนาะအမှန်တရားတွေတို့တို့တက်ဒီမှာကြည့်ကြည့်လိုက်ငါပြောပေရောင်းမလောက်ဘူးเนาะဘုံကြီးတွေကမတကယ်ကိုရောင်းမလောက်လို့ကတော့ပါရေဘုံကြီးတွေကမတကယ်ကိုမအားလို့เนาะစုပြီးတော့ရေစက်ချတက်ပြတ်ဆုံးလုပေးနေရတယ်เนาะလမ်းကြောင်းကြီး ਆ ဗျာ ကျွန်တော်ရှာရင်တော့အများကြီးရှိပါလားเนาะဆိုတော့တကယ်ကိုတို့တွေเนาะမေအောင်လိုင်းတို့တွေတကယ်ကိုတကယ်လို့ပြုတ်ပြုတ်ပြုံးနေပြီเนาะနောက်အဲ့ဒီစခွေးတွေဆိုတာလीတို့တော့မှာတကယ်ကိုအုန်းတော့မရှိတော့လို့ပြဗျဟုတ်လားတို့တော့မှာဒီရောက်ခဲကခွေးဖြစ်ရတာမဟုတ်ဘူးတို့ရဲ့မိမတွေရောသားသမီးတွေရောเนาะတကယ်ကိုဗျငွေခွဲဂျုံနေအဖြစ်ကိုအခုစုံရှေ့တန်းမှာအဖို့ခံနေရပြီခင်းဆောင်နေရပြီ ယူနီဖောင်းတွေဝတ်ပြီးတော့လသာတယောက်စာပဲပြေးပြီးတော့3 4 5ယောက်စာလဲခိုင်းတယ်24နိုင်လည်းအခြေပြခိုင်းတယ်ပိုက်ရဲ့မရှိလဲခိုင်းတယ်အဲ့ဒါကိုမှဂျေဂျေနက်နက်ကြီးလှုပ်တဲ့စစ်ခွေးတွေရှီအောင်မယ်ဆိုရင်တော့လှုပ်ကြမင်းတို့ကိုပြီးသူကငရဲပြီးကိုအခမဲ့အများဆုံးပို့ပေးမယ်အဲ့ဒါတော့စိတ်ချနော်အဲ့ဒါလောလောဆယ်ဒီတက်ခွေးကြီးကိုနိုင်ဖို့ကကျွန်တော်တို့ဒီဘက်ကမြို့ပြတွေဘုံမှာပြန်ချွတ်ပေးဖို့လုပ်ရတယ်နော် ရန်သူရဲ့လေချောင်းဆိုးမှုကိုကျွန်တော်တို့ကဖြုတ်ချနိုင်မှုလို့ရ။နော်ဖြုတ်ချနိုင်မှုလို့ရတဲ့နေရာမှာပြည်သူတွေကလည်းကျွန်တော်တို့နှီးပေါင်းဆောင်တဲ့ပေါ်ဝင်နိုင်မှုလို့ရ။အဲ့ဒီနေရာမှာပြည်သူတွေကလုပေးလို့ရတာကခုနကလေရင်မှုတွေစီးရင်တွေထွက်လာပြီးဆိုရင်နော်အဲ့ဒီတက်လီမောင်းတဲ့ကောင်းတွေရဲ့ဒေသတွေဒေသတွေပြည်သူတွေဒီချိန်မှာ లై မပေါ်မှာအများကြီးထွက်လာအောင်ပါကိုကြီးချင်းဆွဲတဲ့ message တွေမှာအဲ့ဒါတွေအများကြီးဖြစ်လာအောင်ပါဒီချိန်မှာကျွန်တော်တို့ ကိုယ်ပြောွှင်ပါစီဆိုလို့ကျွန်တော်တို့ဘူးမှမပြောဘူးနော်တကယ်ဘူးမှမပြောဘူးအဲ့တော့အဲ့လိုမျိုးတရင်နေကိုယ့်အချင်းချင်းရှယ်မဲ့အစားဟဲ့ဒီကောင်ကတော့စစ်ခွေးကျွန်တော်တို့အခုလောစယ်လေးတက်ကောင်စစ်လေရင်မောင်းတဲ့ကောင်နော်စစ်လေရင်မောင်းတဲ့ကောင်နေတို့ကဘယ်နေကဘယ်စားတီရတို့နေရမြို့နေလမ်းအဲ့အရာတွေကိုပြီးသူတွေကပထမဦးဆုံးအဆင့်အနေနဲ့ခေါ်ထုတ်ပြေးပါကျွန်တော်ထပ်ပြောမယ်နော် 비두တွေအဲ့ဒါကိုမဖော်ထုတ်နိုင်လို့ရှင့်အခုလေးခုငါကျွန်တော်ကရင်တိုင်းသားညီနောင်တွေခံစားနေရတဲ့ဒုက္ခတွေကရင်ညီမခံစားနေရတဲ့ဒုက္ခတွေရံကုန်မျိုးလေကောင်မှာဖြစ်ឡើងတယ်မန္တလေးမျိုးလေကောင်မှာဖြစ်ឡើងတယ်နေပြည်တော်မှာဖြစ်ឡើងတယ်အဲ့တော့ကျွန်တော်비두တွေနော်ခလုတ် ठी မှာအမိကြလို့မရပါ ရည်တောက်ချိန်မှာကျွန်တော်တို့ရည်တွင်တူးလို့မရပါဘူးအခုခရက်ကကြိုပြီးတော न न ့စုံစမ်းဖော်ထုတ်ပြီးတော့အဲ့ဒီလေးရင်မောင်းတဲ့ကောင်တွေကိုကျွန်တော်တို့ရှင်းပစ်နိုင်ပြီဆိုရင်နှသက်ရှိပါဘယ်ပရမတ်ချက်မလိုအပ်တဲ့เนาะအသက်စုံရှုံးမှုတွေကျွန်တော်တို့အများကြီးကောက်ွယ်နိုင်မယ်နှမနှစ်ချက်ဒီတိုက်ပွဲကျွန်တော်တို့အောင်ပြီဒီကောင်တွေကလုံးလုံးလျားလျားလှပါွားဝင်လာသည် လေရင်เนี่ยเยห่ยเนี่ยหลุบ้าวะอ้าวดิลေยเนเนเยห่ยเนะกูเราก็ยัดออกဖြတ်อ่ะဖြတ်มั้ยဆိုရင်လေမူးမရှိရင်လေဟုတ်တယ်ဒီလေเนี่ยဘာလောက်လို့မပြောင်းကားမောင်းတက်တိုင်းလေမောင်းလို့မပြောင်းတခြားစီทุก जगह เนาะလေမောင်းတဲ့កောင်မရှိလေလေရင်ตัดလို့မပြောင်းစီမရှိရင်လေရင်ตัดလို့မပြောင်းเนาะဆိုတော့ကเราတို့နောက်တစ်ချက်လေ댓က CDM นี่เนาะအញ្ញင်းနေလေ notification အဲ့ဒီလေတက်က CDM နေရှိတယ်ဆိုလို့ရှိရင်ဒီလေတက်ကအားနေချက်ကြီးဗျာเนาะဟိုဖေးရီးပြီးလောက်နေပြီပဲ CDM လောက်နေပြီပဲမျက်များလေးဝင်ငတ်စမ်းပါဗျာเนาะမျက်များလေးပြောစမ်းပါပြက်ပြက်သာသာပြောပါဗျာကိုကိုရက CDM လောက်နေပြီတိုက်နေပြီဆိုရင်ဗျာဘာကြောင့်ဒီစစ်အနာရှိကိုတော်လန်တဲ့လဲမေးရတဲ့အချိန်မှာမစွန့်အသွားပါနော်ပြောပြောမိုးပြောရင်လဲရှောက်ပြီးတော့မပြောပါလဲနော် တချို့လူတွေကကျွန်တော်ပြောတယ်လို့ကြားတာရှိတယ်ဟိုဗာလဲခွေ့ယူတာဟိုဗာလဲဟိုခွေ့မရလို့ဖျားပူးထွက်နေတာခွေ့မရလို့အဲ့ဒါကြီးကတော့ဒေါ်လာရေးပုံမှာတိုက်ခါချပွားအကြီးရယ်နော်ဆိုတော့ဒါမျိုးတွေရှိတယ်အဲ့တော့ CDM စစ်စစ်တတ်မတော်ဒါဆိုရင်တက်တက်တတ်တာစက်တက်ကိုကြောက်ပြောပြရေးရမယ်ပြောနိုင်ရမယ်သူရဲ့အတွေးလေးနေ့ကိုကျွန်တော်တို့ဖောက်ချနိုင်ရမယ်အဲ့လိုမဟုတ်လောက်နိုင်တိတော့မရဘူးနော် CDM စစ်သားတွေနော် ทองก็ได้สิเดี๋ยวโจ้ได้หอบดีป่ะอธีษิทธิ์ไม่บ ió ยหนีพลิสสิเนาะอธีษิทธิ์ไม่บ ió ยหนีพลิสสิเนาะอธีษิทธิ์ไม่บ ió ยหนีพลิสสิถ้าเป็นดีเฉยๆมา special commando mission นี่เนี่ยลบส่องนายพี่ตาผิดอ่ะตะเกร้อตะเกร้อดีเลดสะคันนี่เฉม้งน่ะจนปุ้ยลินลินบอกมั้ย CDM တမတော် body CDM ရဲတပ်ဖွဲ့တွေတကယ်တာတိရှိတဲ့လူတွေစိတ်ဓာတ်ရှိတဲ့လူတွေဥဆောင်ပြီးလှုပ်ဆောင်နိုင်မှုလူရယ်လူလဲအများကြီးမလို့နည်းနည်းလေးနဲ့တက်ခွဲတက်ခွဲဆာလောက်နဲ့လှုပ်နိုင်မလားလက်နဲ့ပြေစုံတက်ပေးပြီးတော့လှုပ်လို့ရတယ်ခြေရာဖြတ်ပြီးတော့ကိုယ်ရောင်ဖြတ်ပြီးလှုပ်လို့ရတယ်အများကြီးရှိတယ်။တကယ်အမှန်ကန်ဆုံးလှုပ်လို့ရတယ်ဒါကျွန်တော်တင်ပြချင်တယ်နော်ဆိုတော့ဘီသူတွေအနေနဲ့က နေ no, a a a ာ le, ne, ar ari, wa, ်ပြီးသူတွေအရင်နဲ့ကအဲ့ဒီပထမဆုံးအစင်ဖြစ်တဲ့အဲ့ဒီလေ댓ကလေမောင်းမြဲစစ်ခွေဘဲခေါင်းနေလေအဲ့တာတွေရလမ်းနမယ်ရက်ွက်အိမ်နံပါတ်စည်ရင်းနေအဲ့တာဒီရှာဖွေဖော်ထုတ်ပါနော်ရန်ကုန်မှာပြပြီးသူခေါင်းတန်းရှိတယ်ဆိုရင်အဲ့ဒီခေါင်းတန်းလုံးငါတာကိုတာဝင်ကိုယူပြီးတော့ကိုယ့်ဘက်ကတာဝင်ခြင်းမယ်ဆိုရင်ကျွန်တော်တို့တွေအများကြီးပေါ့ဗျာ နော်ဒီချက်မှဒီလေမောင်းတဲ့ကောင်တွေကိုကျွန်တော်တို့လုပ်လို့ရတယ်နောက်တစ်ချက်ညာစီမရှိရင်လုပ်လို့မရဘူးပြောတယ်ဟုတ်ပြီအခုဘယ်နေရာမှာကတော့ဘယ်စီဇာကြီးနော်ဘယ်ကုမ္ပဏီကြီးကျွန်တော်တို့တည်လာပြီဆိုရင်ဒါတွေကိုဝိုင်းပြီးတော့ခြေမုံခြာရမှာသည်ကျွန်တော်တို့တရားမျှတမှုကိုမျက်နှောတော့လွတ်လပ်မှုကိုလိုလားတော့ဒီမိုကရေစီကိုမျက်နှောတော့ father สะหนิกโกหลูล้อတော့တိုင်းသဘီသူအရောက်ချင်းစီတိုင်းလူမျိုးဘာသာမွေကျွန်တော်တို့လောက်ဆောင်းနိုင်မှုလိုတယ်เนาะကျွန်တော်ဒါလေးကိုတင်ပြချင်ပါတယ်เนาะဆိုတော့ကအဲ့စီနဲ့ပတ်သက်ပြီးတော့စီကားတွေသွားလို့မရအောင်ကျွန်တော်တို့မာလုပ်တယ်โอเคလက်နဲ့မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့လက်နဲ့ကိုဘယ်လိုဖြတ်မလဲရှင်းရှင်းလေးပဲเนาะကားလက်နဲ့ကျွန်တော်တို့ဘယ်လိုဖြတ်မလဲရထားလက်နဲ့ဘယ်လိုဖြတ်မလဲဖြတ်ရမင်း โอเคตรวดရဲ <Okay. S 2> ့စီကားနေကူကျွန်တော်တို့ကက်လို့မရယင်နော်အဲ့ဒီစီလောင်ကန်နေကိုကျွန်တော်တို့ဘီလက်မြီထဲထတာတို့စားထဲထတာတို့ကဘလို့လုပ်ထဲမလဲအတွဲလူကထဲပေးနော်ရတယ်နော်အတွဲလူကထဲပေးမလားအဲ့ဒီစီတဲကိုရေရောရောဗျာစားခတ်ခက်ဗျာဘီလက်မြီခတ်ခက်ဗျာအဲ့လေရင်စီတဲကိုလုတ်ပေးပါဒါအတွဲလူလုံးမရရတယ်ဟာဗျနော်နောက်တစ်ခါကြာတော့လဲဒီသူတို့ရဲ့စီကံတို့နော်နောက်တစ်ခါကြာတော့ဒီစီတင်နေကားတို့က အာပြည်နေအောင်နပြင်စိတ်ချရအောင်ဆိုတော့ဟာတွေလဲကျွန်တော်တို့တရင်နေသိရတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါဆိုရင်နော်လမ်းတွေမှာကျွန်တော်တို့ဒံပေါက်ကြီးကျွေးရမှာနော်သူတို့တွေအဲ့လိုသွားလုမေးရသူတို့ကသွားလုမေးရကျွန်တော်တို့လမ်းတွေအဖြတ်ရမှာပဲဘာကြောင့်လဲဒီကားလမ်းတွေအတုံးပြူပြီးတော့နော်ဒီစီးရစ်တဲ့တယ်ဒီလေမျက်နေမောင်းပြီးတော့ကျွန်တော်တို့ဒိုင်းသားဒေသတွေမှာသွားပြီးတော့ဘုံကျဲတယ်ဆိုရင်ကျွန်တော်တို့ဖြတ်ပေးရမှာပြီးသူအရောက်ချင်းစီတိုင်းကတဝန်ဖြတ်ပါ ကျွန်တော်ဒါလေးကိုတင်ပြချင်တာเนาะကိုကတကယ်ကိုเนาะကိုတာဝန်ကိုကျေနေပြီးဆိုလို့ရှိရင်ဒီကောင်းနေတကယ်ကိုလုံ့ဝတ်ကိုမနှက်ဖြန့်ကပတ်ခါအများဆုံးပြီးနေဒီကောင်းနေပြုတ်ကြမှာနောက်တစ်ခုကျွန်တော်တင်ပြချင်တာကเนาะစစ်တတ်မှာเนาะတကယ်ကိုတတ်ပြတ်နေပြီးဆိုတော့ကိုကျွန်တော်တင်ပြချင်တာเนาะဆိုတော့အခုဆိုလို့ရှိရင်တော့ဒါတူမြတ်တင်ထားတဲ့ post เนาะ တတော်လေးကမကန်နေလို့ကျွန်တော်အနေနဲ့လည်းတုံးတတ်လို့ရတယ်ယူစားလို့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ပြန်ပြီးတော့နော်ကျွန်တော်တင်ပြခြင်းဖြစ်တယ်ဆိုတော့စစ်တဲ့တစ်ခုလုံးမှာမာလာပအောင်ကြည်ရည်လေးလည်ယုံးဝင်န်းကြားမှာပေါ့နော်မေလာစည်ရင်ရဆိုရင်တဲ့နှစ်ပိစက်တောင်လောက်ရှိတယ်လို့သူကတော့ခက်မှန်းတွတ်ချက်ထားတယ်နော်ဆောကဂျန်နဲ့တည်ရင်ရဟိုပါပေါ့နော်အင်ကတော့မထဲ့ဘူးပေါ့နော် โซรคว่ําไปเก็บกวาดตา100ล้านชีแห่เด้เนาะโซรอะดอ9300ล้านจั่นเด้เนาะอกูลောล้อซอซีดีเอ็มหลุดပြီးတော့ถွက်ပြေးသွားတာไอ้ตัวတော့3000จ่อบ่อกูဆို9000จ่อหลอกຊິແມ່ນເດດູເດเนาะອັດເດ965000ล้านຈັນແມະບ້ຍเนาะຊໍດັກຂັດຍີດັກຊິລິນຊິມຽມາກະຊິຍິນຕາຍຍິນກະเนาะ8000ຫມໍເອມາເຕດາ9000ຈໍກີລານາ9000ລາຊິແມ່ສຸຍິນໂຕລົກກະບໍ່ມາມາຈັນເນາະອູບ້ຍຕາຍຍິນດຽວມາບໍ່ມາຈັນເນາະ အဲ့တော့အိမ်မသူရဲ့အဓိကအနစ်ချုပ်ကဗျာနော်နောက်ဆုံးရှေ့တန်းပွားမှာဆိုလို့ရှိရင်နော်အင်အားကတို့တို့ကနည်းနည်းလေးပဲကျန်တော့တယ်နည်းနည်းလေးပဲကျန်တော့တယ်အဲ့တော့အခုတို့ရဲ့စိတ်ကြက်ကအခုဘယ်လောက်ပြတ်နေလဲဆိုတော့တဲ့နော်ယာတုတော့မှကြောက်နေတယ်တဲ့နော်ဘယ်လိုកောင်တွေကကြောက်နေလဲဆိုတော့အခုနော်အခုဆိုရင်သင်တန်းပြီးပြီးလို့ရှင့်နော်ရှေ့လာထဲမှာနော်ရှေ့တန်းထွက်ရမှာဆိုလို့သစ္စာမုဒ္ဒာမဟုတ်လို့ရှင့်ဉီးလဲတခြားဘောအထိုက်တက်တွေပြောင်းရဘူး လက်ထိုးပြီးတော့လုံနေရတယ်။နော်ဒီကောင်တွေကအဲ့လိုသေမအောင်ကိုတကယ်ကိုကြောက်နေရတယ်။ကြောက်ပြီးတော့အဲ့လိုမျိုးဖြစ်တယ်။နော်တက်ကတကယ်ကိုပြက်နေတာ။နော်တို့တို့ထဲမှာလည်းနော်ငဏကတို့ရောကပြောပြီးတော့ဂျိုးပြိုးမိုးပြောတယ်ပြောပြီးတော့အများကြီးဘလောက်ရှိတယ်တကယ်တကယ်အဲ့လောက်မရှိဘူး။မကြောက်လည်းဆိုတော့ပြီးသူကိုလိန်ပြီးတော့တို့တော့တွေကလိန်စားပြီးတော့နော်ဂျင်းထဲ့နေလိန်စားပြီးဂျင်းထဲ့နေခိုးစားနေလူအကြီးအတွားကိုအများကြီးနှစ်ပေါင်းများစွာပို့ပြထားပြီးတော့ အဲ့ဒီလာကရိတ်စာတွေကိုရိတ်ခါတွေကိုတို့ကခိုးပြီးတော့အိတ်ထဲထည့်လာအဲ့ဒါအမှန်ပဲเนาะဆိုတော့အဲ့ဒါတွေကိုအခုကြီးကြီးလာယင်เนาะဘာမှောင်းကိုမရှိတော့ဘူးတက်မဆိုတာလဲနာမေခန့်တက်ရင်ဆိုတာလဲနာမေခန့်အဲ့ဒါကြောင့်တက်ရင်လိုက်ပြုတ်တယ်တက်မလိုက်ပြုတ်တယ်ဆိုတာအဲ့ဒါတကယ်ဗျာเนาะအ धिक ကျွန်တော်ဒီမှာသူ့ရဲ့ post မှာကျွန်တော်ပေးခြင်းနဲ့ခွန်အားကတို့တို့တက်တွင်းသတင်းအရာကိုเนาะ စစ်ရုံးက G1 နေဆိုရင်ယာဒူးတို့မပေါအောင်ไล่နေကြရတယ်။အရင်တော့ကတို့တော့ယာဒူးတို့ခြင်းလို့ဂါရတယ်။အခုယာဒူးတို့ပြီးတော့ရှင်ရဲထွားมาဆိုလို့ယာဒူးမထိုးအောင်ไล่ဂါနေကြရတယ်။နော်။နောက်တစ်ခါကြာတော့တင်းတန်းနေပြီးလို့ရှင့်သူတို့တွေရှင်ရဲထွားมาဆိုလို့ไล่ပြီးတော့ဂါပြီးတော့ရှင်ရဲမပေါအောင်ไล่လုံနေကြရတယ်။အဲ့ဒါကအဲ့စစ်ခွေးတွေရရချင်း။ကျတော့လမ်းညာကြီးတွေ့ဘူးတယ်။နော်။ပြီးသူရှင့်มาတော့လာပြီးတော့တနတ်ကြီးကန်ပြီးတော့ လိုက်ပြောမမတ်ရန်ရှော့လုပ်နေလားစစ်မတိုက်ဘူးတဲ့စစ်ခွေးတွေအများကြီးတောက်ရှော့မိဘချမ်းသာလို့ဒီပိုက်အချိန်ွာနဲ့တော့ပုစံဘေးနိုင်လို့တော့နောက်တစ်ခါကြာတော့ခိုးဒူးရဲ့ဒါမလို့ဒီလူရဲ့ဒါမလို့ရှေတန်းကိုတကယ်မထွက်ရပဲ ਨੇ ရာဒူးတက်သွားတဲ့ကောင်းနေနော်အများကြီးတက်မှာကအရာမျိုးကောင်းနေမြားတယ်တကယ်အသေးခံခိုင်းနေကအောက်ကအရိုးကိုက်နေတဲ့စစ်ခွေးတွေဘောမိုင်းနော် အရရရအသိခဏညားတာဆိုတော့အရင်ဘောမားကြီးမင်းတို့ရခွေးပစွန်ကြီးမင်းတို့အောင်းအောင်ရှိဖို့လုပ်နေပြီအောင်းအောင်ရှိဖို့လုပ်နေပြီနော်ဒီမှာတယောက်က CDM တက်သားနဲ့တွေ့တာကျွန်တော်တက်ထဲမှာနေစတဲ့ကအင်အားမရှိတာပါတဲ့ဟုတ်တယ်နော်ရန်သူတို့ရွှော့မထွက်ပါဘူးဟုတ်ကဲ့ရန်သူတို့ရွှော့မထွက်ဘူးတောတော့တေးကြရာသည်တို့တို့ဒီတကယ်ကိုပြွတ်ပြွတ်ပြုံးပြပြေးပြီးတော့ မကြက်ပြုတ်ကိုပြုတ်တော့မှာเนาะတကယ်ကိုအဲ့ဒါအမှန်ပဲအဲ့တော့အခုလုံးတော့စေဘဲကောင်เนี่ยခိုင်းနေလေဆိုတော့ဂုတ်ခွစီပြီးတော့ခိုင်းနေတာကတက်မှလည်းอีလိဆိုတာရှိတယ်ဗျเนาะတက်မုလုမลายအလှော်ပဲပေါ့ဗျာနော်ဘဒူရဲ့သားသမီးဘယ်ဟာဟာလို့ဘဒူတို့အဲ့ဒါတွေကအောက်ကဟာတွေကိုဗျာအရိုးလေးပြက်ပေးပြီးတော့လက်ဘေးကိုจ้วปတ်ပြီးတော့ခိုင်းနေတာ နော်အဲ့တော့အလုံးကတကယ်ကိုအဲ့ဒီဘัวတွေကလွတ်မြောက်ဖို့ဆိုရင်နော်တတ်သေးကနော်စစ်သားမင်းသားတွေရေမင်းသားတွေနော်ပြန်ပြီးတော့ပုံကံထားကြဖို့လိုပြီအတိတ်တရားရှိဖို့လိုပြီနော်တကယ်ကိုအရာကိုပြောတာပါကိုယ့်ဘက်ကအတိတ်တရားရှိဖို့လိုပြီအဲ့စစ်ခွေးတွေဆိုလို့ရှိရင်နော်မင်းတို့ကောင်းတွေနော်ရှင်လက်ထွက်တဲ့အချိန်မှာမင်းတို့ရဲ့နောက်ကြည်က မင်းတ e, no, ို့ရဲ့အဲ့မှာမင်းတို့ကိုခိုင်းပြီးတော့သေခိုင်းနေတယ်။နော်အဲ့မှာဗိုလ်ကြီးတို့ဗိုလ်မှုတို့ဒုဗိုလ်မှုကြီးတို့ဗိုလ်မှုကြီးတို့ဗိုလ်မှုချုပ်တို့ဗိုလ်ချုပ်တို့ပြတ်တက်လိုက်စမ်းပါ။ပြတ်တက်လိုက်စမ်းပါ။ပြီးပြီးသူနဲ့ပူပေါက်လိုက်စမ်းပါ။နော်။တအင်းလိုက် đi တခွဲလိုက် đi ပြီးသူတွေကဒီလိုမျိုးကိုမြင်ချင်တာ။နော်။အဲ့လိုတတိရှိရှိနဲ့ပါလိုက်စမ်းပါ။ အဲ့လိုပါလိုက်ချင်းအပြည့်ကိုယ့်ရဲ့မိသားစုငါပြောတော့မင်းတို့စစ်ခွေးတွေမင်းတို့ကပြည်သူတွေဆိုးတယ်ငါတို့ကစစ်ကျွန်ခံရမှာဆိုးလို့ပြည်သူတွေကဒေါလနာမင်းတို့ကကိုライにစစ်ကျွန်ဖြစ်ရုံနဲ့မဟုတ်ဘူးမင်းတို့ရဲ့မိမတော့သားသမီးတွေပါတပောက်ဖြစ်နေလားကျုံရဲ့အောက်ကတပောက်ဖြစ်နေလားအဲ့ဒါကြီးတို့မင်းတို့ဘလို့หนีကြမဲမင်းတို့ပခုံးထမ်းထမ်းမားနေတယ်ယုံထွက်တယ် အဲ့လိုမျိုးရှေ့ရန်းကိုလှုပ်ပြီးဆိုလို့ရှိရင်နောက်ကြည့် đi ပြေးလိုက်စမ်းပါနည်းနည်းတက်တီးရှိရှိပေါ့အဲ့လိုတက်ရင်းလိုက် đi တက်ခွေလိုက် đi ပါလာပြီဆိုလို့ရှိရင်ဂျယ်နေဖုတ် đi ဂျယ်နေဖုတ် đi ပါလာမှာပေါ့နော်မင်း online လဲမြခုံးကလုံးမှာပေါ့နော်မှန်မှန်ကကဲနဲ့အဲ့လိုရက်တီပြရဲတဲ့လူစစ်တဲ့အောက်ချင်မှာရောရှိတယ်လား လိုတော့မရှိသေးဘူးမရှိသေးဘူးလောကထွက်တာတော့တကယ်ကိုအောက်တန်းကျတဲ့ခွေးဝဲစားယူလေတွေ့တယ်တနက်လေးရတာနဲ့လက်ထဲမှာက ައި ပြီးတော့ပြီးသူကိုပျော်ပျော်ကြီးပြုံးပြုံးကြီးပြက်သက်နေတဲ့ခွေးပစွန်လေးပဲတွေ့တယ်နော်ခွေးပစွန်လေးပဲတွေ့တယ်အေးနာရောပြီးသူတွေကနိုင်ကုန်နိုင်မှဖြစ်တယ်အဲ့ချိန်ကျရင်တော့ပြီးသူကတော့ တို့봐ดูလုတ်เสียရှိတာလုတ်လိုက်မယ်အဲ့ဒီအချိန်ကြာရဲ့တော့အမေကေပါအဘကေပါဒီမရဘူးနော်လုတ်လို့မရဘူးပြီသူကပြီသူတရားစီရင်နဲ့သွားလိုက်မယ်အဲ့တော့ဒီအချိန်မှာနိုင်ငံတနိုင်နိုင်ငံကနိုင်ငံသားကမပါသေးသလိုအေးငါတို့နိုင်ပြီးတော့ငါတို့လုတ်เสียလုတ်ရှိတာကိုလုတ်တဲ့အချိန် नगरगा ဘာဘာဘယ်ပြောမှာမဟုတ်ဘူးအဲ့ဒါမင်းတို့သဘောပေါက်လောက်မှာပြီသူတွေရဲ့စိတ်နှလုံးထဲမှာအယံကိုနာကြီးနေပြီအယံကိုမုန်တီးနေပြီဘဘူးမှမခံစားနိုင်တော့ဘူးအဲ့တော့လောက်ဆရာရှိတာလောက်မှာနိုင်ငံတိုင်းနိုင်ငံမစစ်တက်မရှိလို့ဖြစ်မလားတဲ့စစ်တက်တက်တဲ့ရှိလို့တော့မဖြစ်ဘူးဗျနော်စစ်တက်မရှိတဲ့တိုင်းပြည်တွေလည်းရှိတယ် စစ်တကမရှိလို့လေရတယ်ဒါပေမဲ့စစ်တကနိုင်ငံရင်းမှာဝင်းပါနေတွေ့အဲ့တိုက်ပီဘယ်တော့မှမတို့တတ်ဘူးစစ်ဘကရပ်ပတ်ကိုလွှမ်းမုပ်ပြီးတော့ချုပ်ကိုင်ဖို့ကြိုးစားနေတွေ့အဲ့တိုက်ပီပြက်စီးနေအောင်ပါပဲအဲ့တော့နိုင်ငံတတိုင်းကမှကျွန်တော်တို့မလုပ်ရအောင်လေကျွန်တော်တို့ Federal Democracy ပြည်တော်စုကြီးထူထောင်ပြီဆိုရင်ပြรมဆုံကเนาะကျွန်တော်တို့အခြေခံအဖြစ်သုံးချက်ပေါ့ဗျာเนาะပြรมဆုံချက်က တိုင်လာလည်းငါကင်ဖွဲ့စီအသီးသီးကို့လည်းနဲ့ကိုယ်ကင်ပြီးတော့ကို့တက်ဖတ်နဲ့ကိုရှိနေဖို့လိုတယ်နော်ကျွန်တော်ဘူကြီးနဲ့ထွက်ထလာပါတဲ့ကျွန် engineer နဲ့ဆောက်တယ်လို့လည်းကျွန်မရှိတော့အဲ့လိုမျိုးလူတွေကိုကျွန်တော်ကျိုးဆူတယ်ဗျာနော်တကယ်ကိုတက်ကနေပြီးတော့ထွက်လာပြီးတော့ပြည်သူဘက်ကနေပြီးတော့အဲ့လိုမျိုးပြက်ပြက်တက်တာကြီးကကျွန်တော်အဲ့လိုမျိုးကျိုးဆူတယ်ဗျလေးလေးလေးစားတယ်တကယ်ကိုလေးစားတယ်ဗျာနော် နော်ကိုရိုင်လာတားဟေ့အောင်သူရအောင်ဆိုရက်ကောင်မင်းအောင်နိုင်အောင်လွှတ်လိုက်ဟေ့အောင်နော်တော်ရင်မပါလိုက်လာမပြောနဲ့စက်ခွေးကြီးမင်းအောင်နိုင်အောင်လွှတ်လိုက်နော်ငွေတိုက်စာချုပ်ပြန်ရောက်တော့မင်းတဲ့ဟုတ်ကဲ့ဗျနော်ကျွန်တော်တို့ NGO အစိုးရကငွေတိုက်စာချုပ်ဒီပြန်ရောက်တော့မင်းနော်ဒီသတင်းတက်လာပါလေဒါလေးကိုပြည်သူတွေနော်ကျွန်တော်တို့ ဝိုင်းပြီးတော့အကူကြီးအားပေးလို့ရအောင်เนาะအဲ့ငွေတိုက်စာချုပ်လေးတွေဝိုင်းပြီးတော့အားပေးကြပါရလာတဲ့ရအောင်ရတဲ့ပတ်စံနေကိုလည်းအန်ယူဂျီအစိုးရကနေပြီးတော့ဒေါ်လိုင်းရဲ့အတွက်တကယ်ကိုလက်တွေ့လုံနေတဲ့เนาะစစ်ပွဲတွေအတွက်ဒေါ်လိုင်းရေတွေအတွက်ရဲဘော်တွေအတွက်လက်နက်တွေကိုအမြန်ဆုံးရဖို့လို့เนาะအဲ့ဒါလေးကိုလည်းเนาะရအောင်လုပ်ပေးနိုင်ဖို့เนาะအဲ့ဒါလေးကိုကျွန်တော်အနေနဲ့တိုက်တွန်းပါတယ်အန်ယူဂျီကเนาะအန်ယူဂျီက วยเดซาโจกดิเปลี่ยนแปลงเลยပါบี้ไอ้อกกะสิขွေးลีดิก็รอจนเพ็ดพี่รอเปียวไม่ได้ดีกางเนี่ยอ้งต้องไม่ชิโลอายุไก่ล่ะกาวยู่บงซ่าเนาะเอ้ออเปียวไล่เนาะโกไตนลาไตซอเยเมียอหล่ายหลั่วไล่เนาะเมียอหล่ายอิญหลั่วไล่เมิน้อยเยเนาะปะทวยเมียอหล่ายเนาะสิขွေးลีเยปะทวยเมียอหล่ายหลั่วไล่ ရက်ွက်ထဲမှာသနတ်မပါဘဲနဲ့သွားရင်လာလှုပ်လိုက်ဟမ်မင်းတို့နောက်ကနေပြောသနတ်နဲ့အသိခံမိမဲ့လူမရှိဘဲနဲ့ဒီကောင်အာနာပါဝါပြရင်လာလှုပ်လိုက်မင်းရောက်လိုင်းမြန်မာပြည်အပြင်ဘက်ကိုထွက်ရင်လာလှုပ်လိုက်နော်တခြားတွေလာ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 ကြီးတိတ်မပြောနဲ့နော်လှုပ်လိုက်လှုပ်လိုက်လေအချိန်မယူဘဲငါတို့မြောက်လိုင်းကိုတရားစီရင်ကြတာဘယ်လိုလဲဒီလားမြောက်လိုင်းကိုမိလို့ရှိရင်လေချက်ချင်းမသက်ဆေခြင်းဘူး 사진때와서로디강메앙라인고미인리비두르아롱아디약고디챗빠이야이세진라며나우치랑네싸옹간세진라삐로시투고비두르아롱아따드웨네와이미러트웨라이메앙라인예니닏비퇴마이비두르예따드웨야아라너쉰니아라메노스코이레엘로베 နော်ရေလောင်ခံတစ်ခုတည်းဟုတ်လေရေကိုဖယ်ထုတ်ပြီးတော့မင်းတို့ကောင်းနေအကလုံးအိတ်တဲထဲထားလိုက်မယ်ပီသူတွေရတယောက်ကိုသွေတစ်ဆက်စီသဲထွေမင်းတို့အားလုံးသိတယ်အဲ့ဒါအမှန်ပဲနော်လောလောဆက်ငါတို့တွေအားလုံးကနော်ပီသူရောအစိုးရရောတိုင်းတाဘောင်းစုံရောဘာသာဘောင်းစုံရောမင်းတို့ကိုလက်လက်ကိုရအောင်ရှာပြီးတော့နော်ပတ်စံကိုရအောင်ရှာပြီးတော့တိုက်နေကြတယ်ပို့ပြီးနှွားပုတ်လုပ်နေကြတယ် နော်မင်းတို့ပြီးရမယ့်အချိန်ကမင်းတို့အသက်ကိုဖတ်နေထုံးရမယ့်အချိန်ကရောက်နေပြီအဲ့ဒါရှင်းရှင်းလေးပဲအဲ့ဒါမှတ်ထားနော်ဆိုတော့အခုလို့ကျွန်တော်တို့ပြီးသူတွေကုတ်ဒေတာကုတ်ဒေတာကုတ်ဒေတာမှာရှိတဲ့ဒလန်လူဟာမျိုးဗျာမြို့နယ်ထွေအုပ်လူဟာမျိုးဗျာနော်ရက်ကွက်အုပ်ချုပ်ရေးလူဟာမျိုးတွေဗျာနော်အဲ့ဒါတွေဗျာနော်အဲ့ဒါမျိုးတွေဗျာ ပီသူရဲလုတ်ပေးပါပီသူရဲဒါလေးကိုတက်ဝင်ကြည့်ပါအဲ့တော့ကျွန်တော်ခုနကဖက်ဒရယ်အကြောင်းပြေ न न ာနေတာဗျာဆိုတော့ခုနဒေတာလက်နဲ့ကောင်အဖွဲ့စည်းအတိအကျကိုယ့်လက်နဲ့ကိုယ်ကင်ထားမယ်ကိုဒေတာမှာကိုယ့်လက်နဲ့ကောင်အဖွဲ့ရှိကိုရှိရမယ်ကိုယ့်လက်နဲ့ကောင်အဖွဲ့အနေနဲ့ဆက်ပြီးတော့ရက်တီရမယ်နော်ရက်တီရမယ်အဲ့ဒါနံပါတ်၁အချက်နံပါတ်၁အချက်လက်ရှိစစ်တပ်ကို 哎呀，小气别了，冷娃个瑞芳，啊，这些老表，啊，业余在哪里？高农高，业余表嘛，啊，高农，你帮中来业余嘛，你帮中来第二十一表嘛，平常聊十一表，今天说低调了，也就没得讲了，我也不来聊高农，主要不，在哪位说别了，俺老天有七神仙，但高嘛没七神仙，喏。 တကောင်းမှမသိစေခြင်းမကြစေခြင်းအကောင့်ကိုသိစေချင်တာနော်နံပါတ်3အချက်ကပြည်သူအရောက်ချင်းစီတိုင်းစပညာပင်ပြီးတော့လက်နက်ခြိုက်ဆောင်ွက်အဲ့ဒီ3ခုကိုကျွန်တော်တို့ကလုတ်ကိုလုတ်ထားရမယ်အဲ့လိုမှမလုတ်ထားပဲနဲ့နော်ကျွန်တော်တို့အရင်ပုံစံပြန်သွားရင်ဒီကောင်းတွေကအဲ့လိုအာနာသိင်းတဲ့လက်နက်အားကိုတဲ့ အနအမ့်နေတာဆက်ဖြစ်နေဦးမှာပဲအမေရိကန်ပြည်ထောင်စုကိုကြည့်ကြည့်လိုက်ပြည်သူအယောက်ချင်းစီတိုင်းကစစ်မှုထမ်းလဲလုပ်ဘူးတယ်နော်နောက်ရကြရောတနက်တွေလဲရှိကြတယ်နော်ဆိုတော့တနက်တွေလဲရှိကြတယ်ဆိုတော့အမေရိကန်မှာအာဏာသိမ်းဖို့မလိုဘူးဒါအပြင်အဲ့ဒီဒီတကယ်ကိုအရေးကြီးတဲ့စည်ရေးစရာတွေအကုန်လုံးရဲ့ကာကွယ်ဥစည်းချုပ်သည်တမန်တော် အိမ်ပမစီဒီကောမတီလေဆိုတာရှိတည်တယ်အဲ့လိုမျိုးလှုပ်ထားပြီးတော့တကယ်တကယ်တော့ကာခွေဥစီ ਝ ုတ်ဆိုတာဒီညွန် ਝ ုတ်အစ်င့်မဲရှိတယ်ဆိုတာကွီးဖြုတ်မှတ်လေအဲ့ဒါမှမဲနော်အဲ့ဒါမှမဲကာ ਝ ုတ်အစ်င့်မဲရှိတယ်အဲ့ကာ ਝ ုတ်ရဲ့အထက်မှာဒူးဝင်ကြီးရှိတယ်အဲ့ဒူးဝင်ကြီးရဲ့အထက်မှာဝင်ကြီးရှိတယ်နော် အဲ့တော့ကာကြောက်ဆိုတဲ့ကောင်ဒီအများကြီးဝင်ကြည့်တော့20 30စဉ်နေတယ်အဲ့တော့မြမပီမာဘာလုံးနေလဲကာကြောက်ဆိုတဲ့ကောင်ညုံကြောက်ဆိုတဲ့ကောင်ကလူပွားกว่าเนาะတကယ်လူပွားกว่าဆိုတော့ကျွန်တော်တို့ကအဲ့လိုမျိုးမဖြစ်အောင်တော့မြမပီမာအဲ့ဒီစစ်တပ်နဲ့ပတ်သက်ရာလက်နက်အဖွဲ့အစည်းနဲ့ပတ်သက် refund ကတော့ကောင်းကောင်းကြီးလုပ်ပါမယ်နောက်တိုင်းသာလက်နက်အဖွဲ့အစည်းအသီးသီးเนาะကိုယ့်အနေမြေဒေသအသီးသီးမှာလက်နက်အဖွဲ့တွေရှိတာကို young ji de lak khan ne shi ko shi ya me da bi du a yauk che si da lak na kai saw a me yei rui le ma jan si jin bu bi du rui ko ma tia phan mi nay sat pa sat se tai tai 30 la bian yue thaw a le lo lo se houte yei khwe ri no tu ror di dollar a ji ne khit pyat ta dei lou sa ne no mi no kaung ni de bai ni a shin khan a no mi no kaung ni ngo za yi za ri na ku lo se sik khwe ko နော်ဘောမာတွေစကွေးဖက်နှက်ကိုရှာနေရတဲ့တရားသူကြီးမတရားသူကြီးတွေမတရားဥပဒေရာရှိတွေအကုန်လုံးတူတူပဲနော်အကုန်လုံးတူတူပဲဆောရကျွန်တော်ဏီပေါင်းစုံနဲ့ကောလက်နက်ကောကြီရောနော်ကျွန်တော်တို့ဏီပေါင်းစုံနဲ့ရှာကြမှာဖြစ်ပါတယ်အဲ့တော့နော်ကျွန်တော်တို့တွေနော်အခုအန်ယူဂျီကငွေကြေးစာချုပ်တွေပြန်ရောင်းมาတော့မင်းဝိုင်းပြီးတော့ကူညီကြပါဝယ်ကြပါ นอกจากนี้เรารู้ดีใจตาและนกแก่อภเวสีอติทิရှိပါတယ်เดသ सय กากเวเต្វဖွယ်၏อติทิရှိပါတယ်မြို့ပြပျောက်းကြ၏อติทิရှိပါတယ်ဒီอภเวสีอติทิကိုလဲဓာတ်ရက်กူညီလို့ရပါတယ်ထောက်ပံ့လို့ရပါတယ်เนาะ equally important ပါเนาะတို့လဲတပြိုင်တည်းလုပ်နေပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီအစစ်စစ်သွားတာ ਨੇ စာရင်เนาะဓာတ်ရက်ရောက်သွားတာဘူးအစဉ်ကြည့်တယ် ပေါ်ပြီတော့ချောမွေ့တယ်ဆိုတော့ကျွန်တော်တို့အခုဒေသဆိုင်ရာတက်ဖွဲ့အသီးသီးတွေဗျာအကောက်မောင်းတန်ညကျွန်တော်တင်ပြခြင်းပါတယ်အ мян ဆုံးကိုလိုအပ်နေပါတယ်เนาะဒေသဆိုင်ရာကကွယ်ရေးတက်ဖွဲ့ညเนาะအ мян ဆုံးကိုလိုအပ်နေပါတယ်တို့တို့အတွက်ကြီဘိုးတွေဓာတ်ပေါက်ချက်ဖို့အတွက်ဘိုးတွေเนาะအဲ့ဒါဒီအ мян ဆုံးအ мян ဆုံးဦးစားပေးပထမအဆင့်လိုအပ်နေပါတယ်ဆိုတော့ကိုကျွန်တော်တင်ပြခြင်းပါတယ်ဒါဖြင့် နော်ကျွန်တော်တို့ရန်ကုန်မြို့ပြပြောက်ကြားနေော်ရန်ကုန်မြို့ပြပြောက်ကြားနေရန်ကုန်မြို့ပြပြောက်ကြားနေကောင်းကောင်းကြီးစစ်ခွေးတွေကိုနှွာလို့ရပါတယ်နော်ကျွန်တော်တို့အခုဆိုရင်ဒေဝအသီးရိယတဲ့တွေကနော်စစ်ခွေးတွေကတကယ်ရှေတန်းတွေကိုသွားနေရတဲ့အတွက်နော်ရှေတန်းတွေကိုသွားနေရတဲ့အတွက်နောက်ချန်ပြီးလက်ယုံတက်သေးတော်လောက်အောင်နော်အခုမှတနက်ပေးကြိုင်ထားတဲ့ကောင်တွေတော်လောက်အောင်စစ်ခွေးတွေက ဝတ်စုံပေးဝတ်ထားတဲ့ရဲခွတွေတူတော့လကောက်မိသားစုဝင်တွေတူတော့လကောက်ဒါတွေများတယ်ဆိုတော့ဒီကောင်တွေကိုကျွန်တော်တို့မြုပ်ပြပြောက်ကြတွေကရံကုန်မြုပ်ဖို့ပါတယ်အများကြီးရှိတယ်လို့လို့ရတယ်နော်နောက်တော့ကြာတော့ကျွန်တော်တို့တကယ်ပဲနော်လေရင်ပြည့်လဲ့နေတယ်ပါလေလက်ထေရောက်လာပြီဆိုရင်ကျွန်တော်တို့ဒီလေရင်ကွင်းนี่ဘယ်နာတွေရှိလဲဆိုတော့ကျွန်တော်တို့သိတယ်စီလောင်ကန်นี่ဘယ်နာတွေရှိလဲဆိုတော့ကျွန်တော်တို့သိတယ် ကျွန်တော်တို့လုတ်လို့ရတာတွေညာကြီးပဲရှိတယ်ဆိုတော့လ lower ဓာတရီကတော့အဲ့တာတွေဖြစ်တယ်တော်တော်လောလောဆယ်မရှိရှိတာနဲ့လုတ်မယ်။နော်လက်ရှိလက်နဲ့ချက်မယ်။ဒါရှိရင်ဒါနဲ့ချက်မယ်။လက်တွေမှာမီးချစ်ရှိရင်မီးချစ်နဲ့ချက်မယ်။နော်ဒူးလေးရှိရင်ဒူးလေးနဲ့ချက်မယ်။ကျွန်တော်တို့နှီးပေါဆုံးနဲ့နောက်ဆုံးစိတ်နဲ့ချက်မယ်။ဗစက်နဲ့ချက်မယ်။နှီးပေါ့နဲ့ချက်မယ်။ချက်နိုင်ဖို့ပဲလိုတယ်။နော်ကျွန်တော်တို့အားလုံးတူတူလုံးဝလုံးဝကိုတွဲမအေးသွားပဲနဲ့နော်တကယ်ကိုလုတ်စရာရှိတာကျွန်တော်တို့လုတ်ကြမယ်။ ဒါတီးရှိနေကျွန်တော်ဆက်လက်ပြီးတော့တိုက်ပွဲဝင်ကြမယ်ဒီတိုက်ပွဲကကျွန်တော်တို့နိုင်ကုန်နိုင်မှာဖြစ်တယ်เนาะကျွန်တော်တို့အရေးကြီးတာဒီဒီဇိုင်းမမတ်ဒီဇိုင်းမမတ်ဒီဇိုင်းမမတ်เนလုတ်သွားနိုင်မှုလိုပါတယ်เนาะလုံးဝကိုသွေးအေးသွားလို့မရဘူးအထူးသဖြင့်ရန်ကုန်ကျွန်တော်တို့ပြည်သူခေါနဘန်းချော်ရှိတယ်တကယ်ကိုကျွန်တော်တို့တာယသဒေသတွေမှာဖြစ်နေတဲ့ဟာတွေเนาะကြီးကြီးပါကျွန်တော်တို့ရိရန်သူတွေရဲ့လေးမြန်နေတော်တော်ကောင် လေမြောင်းောင်းနဲ့ပိုင်းလို့တွေခုမဖို့ထုတ်နိုင်တော့လကောင်းတို့တို့တွေမာနေလဲဆိုတာကူကျွန်တော်တို့မဖို့ထုတ်နိုင်ရင်စီလန်းချောင်းတွေမဖြတ်နိုင်ရင်ယနေ့ကျွန်တော်တို့မြင်နေရတဲ့လိကစ်ကိုပုံစံသည်ရန်ကုန်ဖြစ်လာလိမ့်မယ်ကျွန်တော်ဒီနေ့ကနေအတိလင်းသတိပေးပြစေဒါကြောင့်မလို့ရန်ကုန်နေပြည်သူတွေအနေနဲ့ဒီဟာကိုကြိုတင်ပြီးတော့ကြာခွေဖို့လိုပါတယ် မန္တလေးလဲထုံကြီးလောက်ပဲဘယ်နေမှာနိနေပါကျွန်တော်ပြောပြတာเนาะနောက်လောလောဆည်ကျွန်တော်တိုက်ပွဲမှာဝင်မပါသေးတဲ့တချို့လက်နက်အဖွဲတွေလဲကျွန်တော်ဖိတ်ခေါ်ခြင်းမရဲထပ်ပြီးတော့အားလုံးဝင်ပါရမယ့်အခြေဖြစ်ပါတယ်ကျွန်တော်တို့ဒေါ်လာရေးမှာကျွန်တော်ရိနောက်တစ်ချိန်မှာ Federal Democracy ပြည်တော်စုကြီးကိုတကယ်ကိုတိုင်တိုင်ပြပင်ယိယိနန်းနိုင်တဲ့သဘောရအကြီးကြီး ਨੇ ကျွန်တော်တို့ဒီစောက်ကြရရအောင်ပါ နော်ကျွန်တော်ဒါလေးကိုတင်ပြချင်တယ်ဒါကြောင့်မလို့ကျွန်တော်တို့အားလုံး909နိုင်နေတယ်အဲ့တော့အရေးကြီးတာကကျွန်တော်တို့တွေစိတ်ဓာတ်ကလုံးဝကိုအောင်းစိတ်နဲ့နိုင်စိတ်နဲ့ပဲဆက်သွားမယ်နော်909တည်တယ်နောက်ဒီကောင်းနေစစ်ခွေးတွေအခုကျွန်တော်ကြားလိုက်တာရရှိတယ်တပ်ကတော်တွေပြန်ဖွဲ့ပယ်ဆိုတဲ့ဟာနော်ဖွင့်ရင်ဖွင့်ကြည့်လိုက်နော်တကယ်ကိုဖွင့်ရင်ဖွင့်လိုက် นอพื้นพื้นไลเมย online อ้นี่งารุ่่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  အဲ့ဒီဝင်နှန်းတွေကလောလောဆယ်နော်ငါပြောပြမယ်လောလောဆယ်တို့အကြောက်တရားတစ်ခုနဲ့အချင်းနေအရေးရဲ့ဒါကြောင့်မဟုတ်လောလောဆယ်တို့တို့အဲ့ဒီဝင်နှန်းဌာနမှာတချို့ရှိနေရတဲ့လူတွေရှိတယ်အဲ့တော့မင်းတို့တနက်ထဲပေးလိုက်တဲ့နေ့မင်းတို့ကငါတို့ပြည်သူတွေကိုတိုက်ဆိုပြီးတော့ခိုင်းတဲ့အချိန်တို့ကမင်းတို့ဘက်ကလှည့်မှာမင်းတို့ဘက်ကလှည့်မှာ အဲ့တော့သင်ပေးလိုက်လေနော်လုတ်ပေးလိုက်သမားနော်တက်တို့လည်းဖွင့်ရင်ဖွင့်နော်လုတ်ပြီးသူတွေကမបើလို့မလဲဆိုတာရှိတယ်အထုသဖြင့်ယနေ့လူငယ်ခေါင်းဆောင်တွေနော်လူငယ်ခေါင်းဆောင်တွေတကယ်ပါ အဲ့ဒီမျိုးဆက်တွေကိုလုံးဝရှော့မတော့ပါနဲ့လောက်နိုင်နေစိတ်ချရှိတယ်လောက်နိုင်ဇွမ်းနေရှိတယ်သူတို့လုဆရာရှိတာကိုတိတ်တိတ်ဆက်ချာအုံကောင်းနေခေါင်းအေးအေးနဲ့စည်းစားပြီးတော့ပလန်ချပြီးလုကြလိုက်တယ်เนาะကျွန်တော်တို့ဒါကြောင့်မလို့ကျွန်တော်တို့တွေအားလုံးညီပေါ်ညီအောင်မျိုးပြချေလက်เนาะလက်နက်အဖွဲ့အစည်းအသီးသီးရောအဖွဲ့အစည်းဘောင်းစုံရောကျွန်တော်တို့တွေပူးပေါင်းပြီးတော့ဆက်လက်ပြီးတော့ တိုက်ပွဲဝင်သွားကြမယ်။နောက်ကျွန်တော်တို့လက်ရှိပေါ့ဗျာ။เนาะတချို့လောနေအရာလေးတွေရှိရင်အရာလေးတွေကျွန်တော်တို့ပြင်ဆင်ကြားရအောင်ပါ။တိုင်းပြည်เนี่ยကောင်းချိုးလူမျိုးကောင်းချိုးတော်လိုင်းအကြီးအောင်မြင်ဖို့လိုအတွက်ဖြစ်တဲ့အတွက်ဒီပုံမှာကိုကျွန်တော်တို့ကသုံးသက်ပြင်ဆင်ပြီးတော့ရှင်းရှောက်မှာအကောင်းဆုံးလုပ်နိုင်ဖို့လိုပါ रे ။အဲ့လိုလုပ်တတ်နေရမယ်။เนาะကျွန်တော်တို့တွေကျွန်တော်တို့စက်သွဲ့ကြီးရဖို့လို့သလို့လွယ်ကူဖို့လဲလိုပါ။ စပ်လို့မရတဲ့အနေထားတွေအများကြီးရှိပါတယ်ကျွန်တော်ဒီနေရာကနေအသေးစိတ်ဖြတ်ပြောပါမယ်เนาะကျွန်တော်တို့ဥဆောင်ဖွဲ့ပြီးကိုစက်သွေ့ခြင်းကြပါတယ်ဘယ်လိုစက်သွေ့ရမှမသိဘယ်လိုစက်သွေ့ရမလဲမသိအဲ့ဒီအနေထားတွေရှိပါတယ်ဒါလေးကိုလေကျွန်တော်တို့เนาะပြင်စင်မှာเนาะလှုပ်ဆောင်မှာလှုပ်ဆောင်ပြီးတော့စက်သွေ့လို့ရမယ့်နီးလန်းနေဒီကိုပြီးသူကိုချပြပါเนาะ ရကြမှာဒီသက်ဆိုင်ရကကွေတခွဲ့တွေရောမျိုးပြပြောက်းကြတွေရောစဏ္ဍပြခေါင်းဆောင်တွေရောအဲ့ကကြိုင်းဆက်သွေလာပြီးတော့အဲ့ဒီဆက်သွေမှုကိုကျွန်တော်တို့ကဒီဆောက်အောင်မှာဖြစ်ပါတယ်ကျွန်တော်ဒီလွတ်လပ်ရေးကိုတိုက်ယူရဲနေရမယ်ကျွန်တော်တအူးကောင်တယောက်ကောင်တခွဲ့ကောင်နေဘလို့မှမမြင်ရပါဘူးကြအဖွဲစီပေါဆုံးပါကူပါအမယ်နော်လူမျိုးပေါင်းစုံပါအမယ်ဘာသာပေါင်းစုံပါအမယ်အဲ့ဒါအရေးကြီးဆုံးကပြီးသူကိုယ်တိုင်းပါအမယ်နော်အဲ့လိုဖြစ်မှဖြစ်တဲ့အထွတ်နော်ကျွန်တော်တို့ အခုလိုပြော life ကနေပြီးတော့ကျွန်တော်တို့တချို့ခေါင်းဆောင်တွေတက်ပြောရတဲ့အနေထားမျိုးအထိမရောက်ခင်ကိုယ့်ဘာသာသတ်သွဲ့လို့ရမယ်ဟာလေးပြီးထားပြီးတော့เนาะအဲ့ဒါလေးညီမလုံမယ်ဆိုရင်နောက်တစ်ချိန်မှကျွန်တော်တို့ဒေါ်လာရေးအတွက်ပို့ပြီးခင်ရောက်မှာဖြစ်ပါတယ်เนาะဒါလေးကိုလည်းကျွန်တော်တင်ပြချင်ပါတယ်မျိုးပြတွေမှာကျွန်တော်တို့ဒါပွဲတွေအချိန်ဖော်မယ်ဖော်ဖို့လို့အတွက်ကိုကျွန်တော်တို့ပူပေါင်းဆောင်ရွက်ကြမယ်လောက်ဆရာရှိတာလောက်ကြမယ်ကျွန်တော်တို့ပြည်သူတွေကလည်းကျွန်တော်တို့ဒါဝင်ကြေကြဖို့လိုပါတယ် နော်ကျွန်တော်တို့ရိရန်ကုန်နဲ့မန္တလေးကိုနေပြီတော့နော်ကျွန်တော်တို့ခလုတ်ထိမှအမိတလို့မရပါဘူးနော်ရေတွင်ကိုအခုမှတူးပြီးတော့ရေကြီးတောက်ခြင်းလို့မရပါဘူးနော်အဲ့ဒါကြာမလို့ကျွန်တော်တို့ရိအခုကဲရဲကနော်ကျွန်တော်တို့ခြေမိုးကြီးအဲ့အတွက်ပြီးသူအလုံးကမဟာပြည်ဝံမြောက်မှာပါဝင်ပြေးပါစစ်တဲထွက်ကုန်နေလုံးဝမသုံးပါနဲ့စစ်တဲ ਨੇ ပတ်သက်နေတဲ့ဟာတွေကိုကျွန်တော်တို့ဖော်ထုတ်ပြေးပါလေးရေးစီးရိရန်သူလက်ထက်မရအောင်လေးညံနေသုံးလို့မရအောင် バイローリーレームောင်းတဲ့ကောင်းဒီလင်းပြန်ပေါ့ကောမတက်နိုင်အောင်เนาะလောအောင်ကမရှိတော့အောင်ဝိုင်းပြီးတော့ရှင်းပေးကြပါเนาะအဲ့ဒါမှကျွန်တော်ရှင်းပြခြင်းနဲ့မြောပြပြောက်ကြားတွေကတို့တို့လက်ထက်မှလက်နက်ကကောင်းကောင်းကောင်းနေနေရှိပြီလှုပ်လို့ရတယ်ဆိုလို့ရှိရင်တို့တို့လှုပ်เสียရှိရလှုပ်ပါလိုက်မယ်เนาะတို့တို့မှပလန်တွေများကြီးရှိပါတယ်ဒါမှမဟုတ်တို့တို့ပြောလို့မရသေးလို့မပြောရတာလည်းဖြစ်နိုင်ပါတယ်เนาะဒေဝဆန်ရဂတ်ဝေးတက်ဖွဲ့အသီးသီးเนาะတို့တို့တွေကို အ мян ဆုံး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 เนาะကြီဘိုးတွေเนาะကြီစံတွေဓာတ်ပေါက်အတွက်ဟာတွေအ мян ဆုံးကျွန်တော်တို့ကုညီပေးနိုင်ဖို့လိုပါတယ်ကျွန်တော်တို့ဒီဒေါ်လာရေးကြီးကနိုင်နေနေတဲ့အချိန်ကိုကျွန်တော်တို့လုံးဝကိုမယော့ဘွားရောက်အောင်တိက်တိုးပြီးတော့เนาะစေစားလောက်ကိုတိုးအောင်မှာဖြစ်ပါတယ်အဲ့တော့မှမြင်မြေလေးကျွန်တော်တို့နိုင်မှာဖြစ်ပါတယ်เนาะအကောလုံးတိုးပြီးတော့ဘီသူအားလုံးကเนาะကျွန်တော်တို့အကောလုံး why one ပြီးတော့လုတ်ဆောင်ကြဖို့လိုတယ်ကျွန်တော်တို့လုတ်ဆောင်သွားကြပါစို့လို့တိုက်တုန်းလို့ဆိုလိုက်ချပါတယ်အရင်တော့ဘုံမုတ်ချအောင်ကိုအောင်ရမယ်